တဲ့လေအကြောင်းရလေးတတော်များကိုဆက်ဆက်ပြီးပြောရရလေး၄ရှိပါတယ်။တレインဘုံစံနေဆဆက်ပြီးစဉ်းစားကြရပါ။မနေ့ကကျွန်တော်နိုင်ငံရေးပါတီတစ်ခုရဲ့ခေါင်းဆောင်တယောက်ရဲ့အင်တာဗျူးတစ်ခုကိုလည်းနှာထောင်းလိုက်ရပါတယ်။ วะละสิปืนมาเว้ยสินี่ล่ะบ่เนาะตุละในไงปาร์ตี้จีทุกคู่ป่ะอ่อรุ่นใดรุ่นใดก็กูเย็ดสแตนพอยต์บ่เนาะกูเย็ดตีในญาณกันนี่พี่รอกูเย็ดตีจ้องเย็ดตีแจ่หมักกันจ้องกูเกลซู่จ๋าแล้วเว้ยพี่โชว์จิน่าก็ดิฟานลงบ่ตา <c oughs> အဲ့တော့ဂျပန်လို့ပြောဆိုကြတဲ့ခါကြတော့သူကအစီအနေထားသူပြည်ရင်းမှာယက်တီနေတဲ့နိုင်ငံရေးပါတီကြီးတစ်ခုအနေနဲ့သူ့တို့တောက်ကြတော့ WYE နိုင်ငံရေးပါတီကြီးတရားဝင်ကောက်ဆောင်တရားဖြစ်တဲ့ခါကြတော့သူ ยิ่งดีดีเลยดงตาดอราวะยัดดีดอราวะดาวแม้เลยดูปิ้วสู่ว่าในสภาတွေก็တော့ကျွန်တော်ตบောမตู่ปูบ่เนาะကျွန်တော်လက်ไม่คันไหนเนี่ยตัจัจฉิบาเลยนะเพ็ดลงอ่ะอวัยสภาพุ่งนี่จาเลยเอริสกาลีโหก็เราကျွန်တော်ตบောไม่ดูอ๋อ อาจจะไม่รู้ตัวดูดาวของเราลบละซอดาวไม่ดูเกี่ยวควินสิบาเลยเกลอเจนน่ะกะตูอ่ะอุซุณเพลบงซาเนี่ยณเพลลุงอ่ะอวิชชาพ้งนี่แหละเปอร์แล้วตูกะตะเปียตะเพลลุงไม่เพญนูล่ะตูกะปิดดูแท้กะปิดดูตะอย่างไม่เข้าดอกบุล่ะ အဘကျွန်တော်ကအရှုတောင်အဝင်စဉ်းစားတာနိုင်ငံကြီးတွေဆိုတာပြည်သူတွေအတွက်လုံနေတာမဟုတ်ဘူးလား။ဘာဒီချင်းချင်းရတဲ့ပွဲလား။ဒုတိယမဟုတ်လေအတွေ့အော်ယူရအော်ရာမတူတဲ့စနစ်နှစ်ခုရတဲ့တိုက်ပွဲလား။ဒုတိယမဟုတ်လေပြည်သူအများအတွက်လှုပ်တဲ့အတွက်ပြည်သူအများရဲ့ခံစားချက်အတွက်လှုပ်ပေးနေတာလားဆိုတဲ့ရှုထောင့်ကနေကျွန်တော်ကစဉ်းစားပြီးပြောတာ။ โซลุเจน่าณเพชรลุงอ่ะบริษัทพังหนีบีสู้ยิงตูอ่ะไปๆมายัดดีนะแหละจ้านี่รู้เหรอไม่เอาบูลิดาวุจิโนอ่ะโซลุเจน่าเมงเอยิบปาร์ตี้จีตะคู่บาตูแลยึกกอกปวยเรมมาตูเนี่ยชิปแยงในตรุปาร์ตี้อ่ะตรอมเมียนายมาลิ သူယက်တီချက်ပေါ့နော်သူပါတီရဲ့ယက်တီချက်ကိုသူသုံးသက်ပါရဲခါမှာသူပြောတာပါသူဘယ်ဆိုလိုနေတာပါကျွန်တော်နာမည်တွေမပြောခြင်းလို့ပါသူကနဖက်လုံးကအဝိဇ္ဇာဖုံးနေတယ်လို့ပြောအောင်သူတို့ကဘယ်နေနေမှာယက်တီနေတာလဲပြောခြင်းနာကအာနာရှင်များဘက်ကယက်တီဒါလားပြည်သူများဘက်ကယက်တီဒါလားကျွန်တော်အမြဲတမ်းပြောနေသလိုဒါအန်ဒီပါတီရဲ့တိုက်ပွဲမဟုတ်ဘူးခင်ဗျာ ဒါကြောင့်လေ NLD ပါတီကို INUG အစိုးရတွေဖွဲ့တဲ့က CRPH ကတော့ထားပါတော့လှုပ်တော့ကိုယ်စားအဲမဲ့အစိုးရဖွဲ့တဲ့က NLD ပါတီကပဲဝင်ကြည့်အစိုးရဖွဲ့လို့မရဘူးလို့တောက်လျှောက်အာလုံးကဝိုင်းပြောကြတာဒါ NLD ပါတီရဲ့တိုက်ပွဲမဟုတ်ဘူးခင်ဗျာဒါပြည်သူရဲ့တိုက်ပွဲအဲ့တော့ပြည်သူကပါအဝိဇ္ဇာဖုံးနေတဲ့ပုံစံပြောနေတာအဲ hali ကိုကျွန်တော်သဘောမတူပါဘူးပြီးတော့ 92ပဲပေါ့အဲ့တော့အခြေအနေကလူဒီအလုံးကဘယ်နေရာမှာရက်တီမဲ့ဆိုတဲ့ဟာကြီးစဉ်းစားဆိုပြမထူးတစ်ဖြစ်ပေါ့နိုင်ငံရေးပါတီဒီမှာဆိုနိုင်ငံရေးပါတီဆိုတာနိုင်ငံရေးရေးလောက်တယ်ဆိုတာပြည်သူအရေးရာကိုလောက်တာတိုင်းပြည်ကိုအုပ်ချုပ်ခြင်းလို့တိုင်းပြည်ကိုဦးဆောင်ခြင်းလို့ဘယ်လဲမင်းကြီးကိုစားပြုတ်တဲ့အဖွဲစီကိုဦးဆောင်ခြင်းလို့နိုင်ငံရေးလောက်တာလိနိုင်ငံရေးလှုပ်ဆိုတာဆိုတာကအပျော်လောက်တာမှာမဟုတ်တာ వీడో နိုင်ငံကြီးလုတ်တယ်ဆိုတာကနိုင်ငံအာဏာရဖို့အတွက်လှ�တော်ကူစလဲပြဖို့အတွက်ဝင်ကြီးပြဖို့အတွက်လောက်တာမဟုတ်တာရွေချက်ကကပြည်သူတွေကိုကိုကိုရဲ့ရက်တီထားတဲ့ပါတီဝင်များဧရိယာမှတ်တစေပြည်သူတွေကိုစားအလောက်ကျွေးပြဖို့အတွက်ကိုကကိုခံယူလိုက်တာပ र्मा ဇုံနိုင်ငံရေးသမားဖြစ်တယ်ဆိုတဲ့ရွေချက်ကအက်တီဗစ်စတနိုင်ငံရေးသမားမတူဘူးနော် အမှန်ဆိုကိုမင်းကိုနိုင်ဆိုတာ Activist ပဲပြောအောင်မှာ။ကိုမင်းကိုနိုင်နိုင်ငံရေးသမားမဖြစ်သေးဘူး။ဘာဖြစ်လို့သူပါတီမတောင်းတာဘူး။ကိုချင်းမီတို့တို့တို့ဒီပြူဝ Activist တို့ဒီအမှန်တရားတစ်ခုအတွေ့ရက်တီပြီးတော့ပြည်သူများဆန္ဒအနေအညီတို့တို့ရုံကြည်တဲ့အမှန်တရားကိုတို့ကပြည်သူများကိုဥဆောင်ပြီးလှုပ်ရှားပေးတာ။တော်လူတုကောင်းဆောင်လို့ပုံစံမျိုးလူတုလှုပ်ရှားမှုအဖွဲလို့တုံစံမျိုးသူနိုင်ငံရေးပါတီမထောင်တာဘူး။ဥက္ကူကြီးကနိုင်ငံရေးသမားဖြစ်တော်ပြီ။ นาตู่ยื้อเจรจานากูบิองกูบิองชูโลเตนเฮอดเด้ถ้าตู่ยื้อเจรจาနိုင်ငံရေးသမားเนแอคติวิสต์เน่แล่မดูဘူးเออเราနိုင်ငံရေးပါတီทุกခုဒီထောင်ထားပြီးနိုင်ငံရေးပါတီทุกခုကသုံးသက်သွားတာဗောနော်ตาวตู่ป้าๆလीวะดาตู่ရက်တီเดစတန်ဘိုင်ကိုตัวရက်တီหาดาလीဒီเฉင်มาตู่วากาစတန်ဘိုင်กาเบนียมานียามาမလို့ဘူးမတိတဲ့ခါကျတော့ တို့ဥပဒေအကြောင်းကြီးလဲအများကြီးပြောတယ်။အဲ့တော့ဥပဒေအကြောင်းကြီးအများကြီးပြောတယ်။အဲ့ဒါကကျွန်တော်တို့မြန်မာနိုင်ငံသမိုင်းမှာထောက်လျှောက်ပြောခဲ့တာဥပဒေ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 ။ရ ෝජ င်တာကကျောင်းပိုင်ရှင်ကြီးများကစိတ်သွုံနေတဲ့ဥပဒေကိုလေသာလိုင်းနိုင်အောင်ဆူရဲတဘောမျိုးဥပဒေအကြောင်းပြောနေတယ်။ edit ရဲ့မှာမတရားသိင်ဂျညာလိုက်တဲ့အခါမှာဆက်သွယ်လို့မရတော့ပါဘူးဆိုတော့ တို့မင်းကြီးများရဲ့မတရားအတင်းကိုလက်ခံပြီးတော့အဲ့ဒီဥပဒေကိုအတိအမှတ်ပြုတ်ပြီးတော့သွားမယ်ဆိုတဲ့နိုင်ငံရေးပါတီရဲ့ခေါင်းဆောင်ပြောကျင်တယ်ကမတရားဥပဒေဆိုရင်လည်းအဲ့ဒီဥပဒေအောက်ကနေပဲသွားမယ်ဆိုတယ်ဟာဒါဆိုရင်အဲ့ဒီခေါင်းဆောင်ရဲ့သဘောထားလာသူ့ကိုကိုစားပြုနေတဲ့ပါတီဝင်များသဘောထားဆိုတော့မေးစရာရှိလားအဲ့ဒီတဲ့မမသူပြောခဲ့တဲ့စကားတစ်ခုမှာ မဖြစ်လို့ကအဝိဇ္ဇာဖုံးနေတယ်ဆိုတာကြီးကလက်မခံနိုင်ကြဘူးမိကုံးတဲ့အဝိဇ္ဇာဖုံးနေတာကျွန်တော်တို့မှမဟုတ်တာကျွန်တော်တို့ကကိုယ့်ရဲ့မတရားမှုအတွက်မိမျိုးစုံနဲ့ပေါ်ထုတ်နေတာကြာရခန္ဓာကနေအခုကျွန်တော်ပြောနေတယ်ဆိုတာကျွန်တော်အဝိဇ္ဇာဖုံးလို့ပြောနေတာမှမဟုတ်တာလောဘမောဟ တော်တာမီကြီးကကျွန်တော်ကလောင်မြိုက်နေလို့ပြောစင်တယ်ကအဝိဇ္ဇာဖုံးနေလို့ပြောနေတာမှမဟုတ်တာအဲ့တော့စဉ်းစားเสียကြဒီပေါ်တော့ပြောတယ်ဆိုပြောတယ်ဆိုတဲ့ပုံတွေကကျွန်တော်ပြောပြတာလေဒီချိန်မှာမဝင်မပါခြင်းကြားနေခြင်းအေးဆေးငြိမ်းသက်နေရမှာသို့ဒီထွက်ပြောတိုင်းထွက်ပြောတိုင်း တို့ဒီအခုလိုမျိုးတို့ကိုတို့ကိုကာကွယ်ရအောင်မှာဒါတို့ပဲကာစိုက်ကြည့်ရင်တို့ကာကွယ်ရအောင်မှာလေ defense လုပ်ရအောင်မှာတဏ္ဍာရန်လုံးဆိုတာပြည်သူအလုံးကစတင်နေတာပြည်သူအလုံးကဓမ္မကိုလိုချင်နေတာအဲ့ဒီချိန်မှာဒီမတရားတဲ့လူတွေကထုတ်ထားတဲ့မတရားသင်းညင်ညာလိုက်တာနဲ့ဆက်သွယ်လို့မရတော့ဘူးဆိုတော့ပုံစံနဲ့ပြောရင်ဒီမတရားသင်းဥပဒေအောက်ကနေပြီးတော့ပဲရက်တီမဲ့ပေါ့ ロマテヤティ出たれ勇高部やべ輪を占めに行まぼ。女子なが悲しみゃ泣いてみゃ居びろ、えりあけにあおをべ取めそうれた棒妙じ。怯え震えた。そのじなが何ヶ月お医者崩れてると女子にねってある。ちょうど ခုပဲကတော့အဝိဇ္ဇာဖုံးလာလူတိုင်းဖြစ်ပြီသားကျွန်တော်တို့ကလုနေတဲ့လူအလုံးကအဝိဇ္ဇာဖုံးနေတယ်ဆိုတော့ဒီပြဿနာကြီးကတိုက်ပြီမှာအခက်အခဲဖြစ်နေတာကျွန်တော်တို့ကအဝိဇ္ဇာမဖုံးပဲမှန်မှန်ကန်ရက်တီလိုက်ပြီးတော့တစ်ခါကအဝိဇ္ဇာဖုံးတဲ့လူတွေစိုးပြတ်သမြကိုနာခံလိုက်ရင်တိုက်ပြီဒီလိုအကျက်တဲလေးဖြစ်စရာမရှိဘူးဆိုတဲ့ရှူတောက်ကနေသုံးသက်တဲ့လူပုံစံကြီးဖြစ်နေတာဒါတော့လည်းသွားသဘောထားကြွဲလည်းဝင်ရှိပါတယ်ဒါပေမဲ့အပြစ်လည်းပြောနေတာမဟုတ်ပါဘူးကျွန်တော်လက်မခံတာကိုပြောပြတာပါ ကျွန်တော်တို့ဒီအဝိဇ္ဇာဖုံးနေတာလားကျွန်တော်တို့ဒီအဝိဇ္ဇာမြင်ပြီးတော့ပဲကျွန်တော်တို့တွေကပဲရန်လိုနေပြီးတော့ပဲကျွန်တော်တို့တွေကပဲလုပ်နေတဲ့ပုံစံကြီးမဖြစ်နေဘူးလားပြည်သူတွေကမခံစားနိုင်လုပ်တဲ့အတွေ့ပြည်သူတွေကအမှန်တရားကိုရက်တည်တယ်လို့ပြောနေတာလူသားလဲကောင်းတယ်နည်းနည်းလေးထင်တယ်အကွာဂျိုမေရှိကြီးများကို စတင်နေတဲ့လူတိုင်းအားလ so, we ုံးကအဝိဇ္ဇာဖုံးနေတယ်။အဲ့ဒါမှဥဆောင်နေတဲ့ ANUG တို့ CRPH တို့ NLD တို့ကအဝိဇ္ဇာဖုံးနေပြီး NLD ပါတီဝင်တွေကအဝိဇ္ဇာဖုံးနေတယ်ဆိုတော့ပုံစံနဲ့နှစ်ပါတီချင်းတိုက်ပွဲလိုပုံစံမျိုးပုံဖုံးနေတာ။ What is the ave? ဒါကကျွန်တော်အမြင်ပြောတယ်ကျွန်တော်နိုင်ငံကြီးအမြင်နဲ့အရှုံးတန်တရာလေနဲ့ဒါမျိုးတွေအမြင်ဖြစ်နေတာကိုဘာဖြစ်လို့လဲ။အင်အားကြီးတဲ့လူရဲ့အောက်ကနေပြီးတော့ ဒီ달레이စီးပြီးတော့သူอ่ะตอดกินน่ะအခုမြန်မာနိုင်ငံမှာရှိတဲ့နိုင်ငံရေးပါတီတွေအလုံးကြီးမျှတဖို့ဖျားစီရင်မှုစနစ်ရှိတယ်မျှတတယ်ဒီမိုကရေစီဖက်စိဘုံအခြေခံဥပဒေဓမ္မဖက်ဒရယ်ဖက်ဒရယ်အခြေခံဥပဒေကနေအီဇီကိုရေးနိုင်ငံကြီးလုပ်နေတဲ့ပုံစံကြီးပြောချင်တာက UK နိုင်ငံမှာ US နိုင်ငံမှာနိုင်ငံကြီးလုပ်နေတဲ့ပုံစံပြောချင်တာကရှိနေတဲ့စနစ်ထဲကနေပြီးပြည်သူတွေလှုပ်မဲ့ဆိုပြီးတော့အနစ်နာခံစရာမလိုဘူး แน่เออตัวอะตาห์นี่ลาไปโรงนักงานตําบลอะปิดูอะใจเลยเปียวปี่รองก็จะปิดูว่ายื้อเฉยเลยหลดโตโกสเลเลยพี่ดีนักงานนี่มาดีได๋เป็ดนี่ล่ะลิบ่ามาอปุเวรไม่รู้พามาแล้วไม่จ่าวออกซี้มาแล้วไม่จ่าวออกตองนั้นเดนักงานตําบลหมดดูเอออีซี่โวยจนล่ะเออโวยจนล่ะดีนักงานนี่มารอดมันดิปู้เสียอ่ะไม่รู้วุดิอวิษสารแลพุ่งเสียอ่ะไม่รู้ดูเปลียวบ่าอวิษสารมาพุ่งเสียไม่อยู่ ဘာလို့လဲဆိုအဖမ်းလဲမခံရဘူးစနစ်ကတည်နေနေပြီလေတို့တို့ဒီအောင်မြင်ထားတဲ့စနစ်တစ်ခုမှာနိုင်ငံရေးသမားလှုပ်ချင်တာအဲ့ဒီပုံစံနဲ့တို့တို့သွားနေကြတာတို့တို့စဉ်းစားနိုင်တဲ့ပုံကအေးဆေးသွားမယ်တိုက်မိမှာရှိတဲ့ဥပဒေများအတိုင်းလုပ်မယ်ရေကပေါ်ဝယ်မယ်ပြည်သူတွေလှုပ်ပြီးမယ်ပြည်သူတွေရွေးပြီးမယ်ဘာမှရုန်းကန်စရာမလိုဘူးဘာမှပေးဆက်စရာမရှိဘူးလေနိုင်ငံရေးသမားဆိုပြီးတော့ဘေါ်ချ်လေးနေပြီးတော့အဝတ်စားလေးလှက်လာပပပပေါ့ပေါ့နော်တပတ်ရဲ့လေးပေါ့ပင်ဒီတိုက်ပေါ့လေးပေါ့ စကာ <mile> them, and and းပင်လူတွေကြကောင်းတဲ့စကားကောင်ကောင်းလေးတွေပြောလူတွေကိုပြုံးပြရီပြစီုံးပြပြီးတော့သွားတယ် easy go ရင်းနိုင်ငံကြီးကိုသွားနေတာမန္တဘောဒီနိုင်ငံနေမှာတော့မန္တဘောစနစ်ကခိုင်မာနေပြီဥပဒေတွေကခိုင်မာနေပြီမျှတာတဲ့ဥပဒေတွေဖြစ်နေတဲ့ခါကြတော့ပြောတာမန္တဘောအခုကမြန်မာနိုင်ငံက data transition democracy လို့ပြောနေတာအသွင်ကူးပြောင်းနေတဲ့ဒီမိုကရေစီပြောချင်တာက မမြမမမြမတရဥပဒေတွေအောက်မှာအင်အားကြီးတဲ့လူတွေကနေပြီးဥပဒေအမျိုးမျိုးထုတ်ထားတဲ့အောက်မှာအင်အားကြီးတဲ့လူတွေကနေကန့်သတ်ချုပ်ချယ်မှုအများများအများကြန့်နေအောက်မှာနေရင်းပါတီတွေနေရင်းသမားတွေတက်ကြွလှှှားသူတွေကအထုသည်ပြပြည်သူတွေကရုံးကန်နေရတဲ့အခါကြတော့အဲ့ဒီရုံးကန်နေတဲ့ပြည်သူတွေကိုအဝိဇ္ဇာဖုံးနေတယ်လို့ပြောတာကဆက်နွှဂရောလောကလည်းမခံပါဘူး tar don'o alle avori jango o thing chi le sa ka le nei nga i ba di ba tegegu responden ni ga de nei nga i ba di de khu ba ta mole ta gele tru ye ghaung saung su ye nei nga ghaung saung a phin ne daw da jano jano sai ga no tegegu myo le gele nei nga i ba di chi ba tege to an sa zu chi du ne dan du เองก็ข้องสองอภิคือตะแกคู่หม่องลิงเกเลยไดเปดก็เลยตะแกคู่ยัดดีไปแมงไงปาดีจีตะคู่นี่เพตะแกคู่อาโกเกดาวาแต่มีดิสกากูจ้าไล่ในคามาตะเลยจนฉันไม่ติบากูฉันเลยมาอากูเลยฉันเลยฉันก็ฉันฉันไม่เสียเตียวพล่านเปียวเลยฉันก็เลยยาหน้าถองไล่มีเลยฉันถึงใน RF เนี่ยอินเทอร์วิวมาทีเนี่ย အမေဘာမှမမြတ်ပါသလားဘယ်လိုလုပ်ပါ ው နင်းနေတာလဲဘာတို့မှမပြောပါဘူးဒါသူ့ရဲ့ defend ကိုသူပြောတာဒါမျိုးဘလုမလည်းမခံနိုင်ကျွန်တော်တို့အဝိစာဖုံးနေတာမဟုတ်ဘူးခင်ဗျာအဲ့လိုတာလူတွေကိုအမှန်တရားပတ်တော်သားများကိုဝိဥစာဖုံးလို့ပြောရင်ကဘာကြီးမှာဒီနေ့ဥကျွန်တော်တို့တောက်တာနေတဲ့ Federal Democracy စိတ်စပေါ်လာစရာမရှိဘူး Democracy ဆိုတာမြန်အောင်မြင်ဘူးလိုက်ပါမဟုတ်ဘူးဒါကဘာလုံးမှာဒီနေ့ဒီပိုင်ဇုံပိုင်ခြင်းဘင်းစနစ်ပဲရှိကုန်မှာ အဲ့ဒီတော်လန်ခဲ့တဲ့လူတွေကအဝိဇ္ဇာဖုံးနေခဲ့တယ်ဆိုရင်ယနေ့ဘာဖြစ်လို့လဲဆိုတော့တတော်နိုင်ငံကဘာမှတည်ထွင်နေတာမရှိဘူးဆိုတော့တတော်အမြဲပြောနေတဲ့စကားသူများတည်ထွင်တာကိုလိုက်ပြောနေရတာသူများ theory ကိုလိုက်အောင်နေရတာ It is soy အဲ့ဒီ theory တွေကိုတော်လန်ခဲ့တဲ့အနောက်နိုင်ငံများရဲ့တော်လန်ရေးသမားများအဲ့ဒီ deposit စနစ်ကိုတည်ထွင်ခဲ့တဲ့လူတွေကအဝိဇ္ဇာဖုံးပြီးလုပ်ခဲ့ကြတာဗောအဲ့တော့ 80k မှာရှိတဲ့တို့ဘရင်စနစ်တွေကိုတော်လန်ခဲ့တာအဝိဇ္ဇာသမားတွေဗောသူငါချစ်ပါဘော ကျွန်တော်အများနဲ့ထောက်ပြတို့ဒီနိုင်ငံတွေမှာရှိတဲ့ဒီစနစ်တွေဒီစနစ်တွေစနစ်တွေကမြန်မာနိုင်ငံထွင်နာတခုကျွန်တော်ပြောပြတာအင်္ဂလိပ်အစိုးရလာမှာမပါညီမှာစာသင်ကျောင်းဆိုတော့ပေါ်လာလားအင်းဂျင်ပါတူများနိုင်ငံတွေမှာအနှစ်900ရှိပြီစာသင်နေတာအနှစ်400ရှိပြီတက်ကူစုတွေပေါ်နေတာအဲ့တော့အဲ့တော့ကျွန်တော်အဝိစာဖုံးနေတယ်ပြောရဲဆိုရင်ဒီနိုင်ငံတွေမှာရှိတဲ့လူတွေကဒီစနစ်တွေတည်ထွင်ခဲ့တဲ့လူတွေကသမနာဂျီအိဗရာဟင်လီကိုနိုဝါ oida damari bo. ဘယ်ဘောရက်ဒီသလုံကသူကနှစ်ပါတီတိုက်ပြပေါ့ဗျာ။အနီးနဲ့အစိမ်းရကာဇာဂျက်နေလုံနေလဲဆူတဲ့သဘောမျိုးပြောသွားတာ။ဒါအနီးနဲ့အစိမ်းတိုက်ပွဲမဟုတ်ဘူး။အနဒီပါတီရတိုက်ပွဲမဟုတ်ဘူး။ဒါကြောင့်အမည်ပြောတဲ့ CRPN နဲ့အနဒီပါတီကောင်းဆောင်မြောက်အထုသတိလားဗော။ ဒါအနေနဲ့ဒီတိုက်ပွဲမဟုတ်ဘူး။အနေနဲ့ဒီတိုက်ပွဲဆိုရင်နိုင်ဖို့လည်းမရှိဘူး။စနစ်ကူပြောင်းဖို့စဉ်းစားနေတဲ့ပြည်သူတွေရေလှောက်ရှားမှုတော်လံကြီးစနစ်ကူပြောင်းဖို့လုပ်နေတာ။ဒါပေမဲ့အဲ့ဒီအချိန်မှာပြည်သူများကမန်တိတ်ပေးထားတဲ့အတွက်လီဂစီရှိနေတာ။လီဂစီဆိုတာရင့်ကျက်သောလူ့ဘောင်မှာအလွန်အမင်းအရေးကြီးတာ။လီဂစီရှိနေတာ ပြာဝင်မှုရှိနေတာဒါကြောင့်သူတို့ကိုအူဆောင်ခိုင်းတာပဲရှိတာဒါပေမဲ့သူတို့တိုက်ပွဲမဟုတ်ဘူးအရာရာသူတို့ကြည်ပဲသုံးပြလို့မရဘူးဘာဖြစ်လို့လဲဒါတရုတ်ကပွဲမဟုတ်ဘူးဒါတော်လန်ရေးကာလာအာလုံးနဲ့ဆိုင်တာအော်အင်္ဂလိပ်စကားလားရေရောင်းနေတာမဟုတ်ဘူးအကူပဲကြည်တာရီကိုပဲကြည်ဒါကဘာလို့လဲအော်အင်္ဂလိပ်စုပြောတယ်အကူသူတို့တပြည့်ပြည့်နဲ့အော်အင်္ဂလိပ်စုမရှိတော့ဘူးမနေ့ကပဲအမျိုးသမီးရေးရဝန်ကြီးဌာနကိုသူတို့ငမယ်ပြောင်းလိုက်ပြီ ကဘူမ။အော်အင်္ဂလိပ်စာအလားပြောနေတာမဟုတ်ဘူးလူတိုင်းပါဝင်မှုပြောနေတာ။အဲလူတိုင်းပါဝင်ဖို့ပြောနေတဲ့အနေဒါမှကျွန်တော်တို့ဒီသားဒီတော်လိုင်းကြီးကာလာတော့နေတာ။ဒီလှူရှာမှုကိုမြေစုကမှကုတိလည်းယူလိုမရဘူး။ပြောချင်တာကဥကလိငယ်များတော့သူလှူရှာနေတာကိုဘသူကမှ ဝင်ပ <us> ြီးတော့ပဏာဝင်ယူလို့မရဘူးလေှှှာမှုတွားသူဖြစ်နေတာတွားသူအလိုလိုဖြစ်နေတာအဲဒီလှှှာမှုကဘယ်ကနေဖြစ်လာတာလဲပြည်သူများရဲ့ခန်းစားကြေးကဖြစ်လာတာပြည်သူတဦးချင်းတဦးချင်းစီရဲ့ခန်းစားကြေးအနေနဲ့ဖြစ်လာတာအဲဒါဒီမိုကရေစီပဲပြည်စိနာကလှှှာတဲ့လူတွေကလှှှာမှုကိုဘယ်လိုပြောလို့မရဘူးငါတို့တို့ဒီလိုခန်းစားခြင်းနဲ့တို့လုံနေတာဒါပြုတ်ပဲပြောမှာ အနည်းဆုံးတော့တန်ဖို့ထားမှာအဲ့တော့ယတိကြတိပေါ့မနောသတ္တကအနာသိလိုက်ရင်ကျွန်တော်ပြုတ်ပြီးသားပဲလေကိုတရရှုံးသွားတာအမှန်ပဲအဲ့ဒီချိန်တည်းကတို့ဆေးမောမှာတတ်ထိုင်တာလေဘာဖြစ်လို့ရှုံးတာလဲတို့ကမအင်အားရှိနေတယ်လက်လက်ရှိနေတာလက်လက်ကလည်းနည်းနည်းလေးမဟုတ်ဘူးအမြောက်များရှိတာအမြောက်များဝယ်ထားတာအဲ့ဒီလက်လက်ကိုတို့အကုန်ထုတ်သုံးလိုက်ရင် ကလေးကလုံးတော့မှတိပ်ပြီလားအဲ့လိုထုတ်မတုံးအောင်အတွဲမျိုးစုံနဲ့ဝိုင်းထားနေကြတာကမာကြီးကအဲ့ဓာတ်တော့သူတို့ကဝိုင်းပြောနေတာဖိအားတွေပေးနေတာအာဆီယံကလည်းအဲ့ဓာတ်ပြောနေတာအာဆီယံကပြောနေတာဥဆိုတရုတ်နိုင်ငံကပါပြောနေတာအနောက်နိုင်ငံများကပြောကုလသမဂ္ဂကဒါတွေ ሁሉ ပြောနေတာအဲ့ဒီလက်နက်တွေအမြောက်များကိုသူတို့ထုတ်သုံးလိုက်ရင်မမျိုးမနိုင်တော့ဆုံးရှုံးမှုတွေအကြီးကြီးဖြစ်မှာရှင်းရှင်းအောင် သူတို့ကိုမိမျိုးစုံနဲ့ဖျားပေးနေတာကျော့ဂျနာကမနေ့ကလိုထထသလန်မာလားဖြစ်တာချင်းပြည့်နယ်မှာဖြစ်တယ်လို့အဲ့လိုမျိုးအင်အားအလွန်ကြုံတုံးလိုက်ပြီးတော့အမြောက်များဖြစ်ပါဆိုတဲ့အတွက်ဝိုင်ဝန်ဖျားပေးပြီးတော့ပြောဆိုနေကြတာအဲဒီတုန်းကအလုံအလုံကအမှန်တရားတစ်ခုပေါ်မှာယက်တည်ပြီးလက်ဗလာနဲ့ တတူတเจ้าတော်မရှိတဲ့ဘွားကနေပြီးတော့ယနေ့ဒီအနေဒါဖြစ်အောင်ကိုဖန်တီးလာတာအဲ့ဒါဝိဇာဖုံးနေတာမဟုတ်ဘူးမိမိလိုချင်တဲ့အရာတခုကိုရဖို့အတွက်တစ်စီကြီးတစ်စီစီစူးစမ်းယူလာတာကျွန်တော်မြဲပြောသူလိုပဲဆရာဝန်တယောက်ဖြစ်ဖို့ဆဲတဲ့ဖြစ်ဖို့က तू အစ်စင်နဲ့ तू ဖေရမအမရီကအောင်စူးစားအောင်မယ်အချိန်တွေအများကြီးပေးရအောင်မယ်သူများအချိန်တွေအချိန်မှာမနဲ့ဆိုပြီးဇာတိထားကြရတယ်ဇာတိလိလာရပြီးတော့စိတ်ချောင်းတက်ရတယ်စိတ်ချောင်းမှလည်း အချိန်ညအမြောက်များပေးရတယ်အဲ့ဓာပြီးမှသူအစိမ့်နဲ့သူဖြစ်ပြီးသွားမှလိုအပ်တဲ့ဟာတွေအကုန်လုံးတင်ကြားပေးပြီးသွားမှဆီယမ်မိုဆိုရဲလက်မှတ်ကိုပေးတာအဲ့ဓာတော့သူတို့ဒီဟောက်စာချင်းဆင်းရသေးတာလက်တွေ့ဆီယမ်မိုလောက်ပြီးမှသူကိုလိုင်စင်ထုတ်ပေးတာကျစနာကအလုံးသိတာဗောမာနီယွန်လိမ့်တာဟုတ် ကြရူးရူးလေးပဲတွေ့တာဦးဒါတွေပြောသူလိုပဲသူတို့တွေစိတ်ပြောင်းသွားကြပြီးအော်သူတို့တွေစိတ်ပြောင်းခြင်းလိုပဲနှစ်တော့ရှေ့ဖွေးစည်းပုံအခြေခံဥပဒေကိုဆွဲပြီးသူတို့စိတ်ကြိုက်ဆွဲထားပြီးအဲ့ဒီချိန်မှာသူတို့တွေလည်းပိုင်ဆိုင်မှုတွေနဲ့ကြီးပွကျက်လဲချမ်းသာပြီးတနနိုင်ငံမှာလုံးဝရှိတယ်စီးပွားရေးလုပ်ငန်းတွေအားလုံးလဲလောဘကြီးအုပ်ထားပြီးပေါ့ပြီး competition မရှိဘဲနဲ့အကုန်လုံးမော်ဘိုင်းဈေးထားပြီးအကုန်လုံးဈေးကွက်တွေ market တွေအားလုံးအကုန်ယူထားပြီးဒါအဲ့တော့သူတို့တွေ ແລະອະໄຖດຶງຫຼຸດຕົມມາແລ້ວເນຍາຍີຍາ95ຢາແກນໂບປ ્યો ຫນີແລ້ວຊູຫນີແປດີ້ຍີຫູແລ້ວໂຕເບເຖິງນາລະອະກົ່ງລົງໂຕເບເຖິງນາລະຖ້າແມ່ເລີດິໂມຊີສະຫນິດໂກທຣານຊິຊັນຕົ້ແດຕສັ້ນຈິນໂກປິປຽງປາງແລ້ວຫມູດີລົງມາບໍກະຫຼາກູມາຕຣູລີມາໃດລောက်ບູມາໃດແຮລောက်ບູເປດູກູລໍເອລູຫມະລົກລောက်ບູໄດ້ປິຈີແລ သသာသာတိုးတက်နေတာလည်းတွေ့အတိုင်းပြအရေးကိုရှေ့ရှေ့ရေးကိုစဉ်းစားပြီးပြောချင်တာကတိုင်းပြည်အရေးတဲ့ပြည်သူပြည်သားများရဲ့ပျော်ရွှင်နေကြတဲ့တနိုင်ငံလုံးအုံအုံကြွကြွပျော်ရွှင်နေကြပြီးနိုင်ငံတကာမှာရောက်နေတဲ့လူတွေတော့မြန်မာနိုင်ငံကိုပြန်ရတော့မယ်ကိုယ့်နိုင်ငံကောင်းသွားပြီဆိုပြီးတော့ပြန်သွားတဲ့လူတွေလည်းအမြောက်အများရှိတယ်ပြန်ကြတော့မယ်ဆိုတဲ့အနေထားပါဒီလိုမမျှော်လင့်ဘဲဆာပရိုက်ဖြစ်သွားတဲ့အခါကျတော့လူတွေအလုံးမှာဘာမှမဖြစ်ဘူးလက်အတူတချောင်းမှမရှိဘူးကလေးတွေကစိတ်ပင်စီတာ 맹갱의마리아새배지라에리아리마드신빌업디싸우유하라얘네가디싸우라다드신이디싸우라하라프로아네90종디싸우라래하구얍바이네우디싸우리다에리아마새택인야아파네맹고낭야메소래새택네디싸우리자라마터칸인니아마베인니아구루 ဘေးစားဖုန်းနေလို့ဆိုတဲ့ဇာကလုံးကြီးရတော့အနေဒီပါဒီဝင်နေမှာဟုတ်ပဲနဲ့သူတို့အမှန်တရားတွေရက်တင်တော့တိုင်းသားလူငယ်များချင်းလူငယ်များကရင်ဒီလူငယ်များရှမ်းလူငယ်များမုံလူငယ်များကိုလည်းနည်းနည်းပါအားနာကြပါဦးရခိုင်လူငယ်များပါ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 လေရခိုင်လည်းပါပါပါကချင်လူငယ်များပါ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 နည်းမှာပါအားနာကြပါဦး อันไหนไงอานาหลุเว้ยไม่หมูปาร์ตี้อานาหลุเว้ยไม่หมูไดนตาก้าวสอนนี่อารุอโจซีบัวอานาหลุเว้ยไม่หมูเปลี่ยวเจนน่ะกะถ้าจนยูยูละเว้ยทีนี้ปุ๊บนี่ไม่เปลี่ยวเมย์แบบนี้เลยซะรอเปียวติเนี่ยเฉยนึงแล้วจะบีลูกแต่อูจนตอนนี้เปลี่ยวบ่ซินซะล่ะอะอะยาจีเว้ยนั่นแหละอูก็จนเก้าเสียงอ่ะเปียวอูซอรี่บาจนตะคาะตะเลจ่ายให้เปียวยินะอูเปียวมาบี ကျွန်တော်ဒီနေ့ပြောတာဘူးအများကြီးအကြောင်းအရည်သိတယ်နေ့လယ်မှဆက်ပြောတော့မယ်အခုဒါဘဘယ်ဆက်ပြောတော့မယ်ပြောချင်တာကအားလုံးအားလုံးကကျွန်တော်တို့မှာကျွန်တော်တို့ခန်းစားချက်ကိုတော့လွတ်လွတ်လပ်လပ်ပြောခွင့်မရှိတော့ဘူးလားကျွန်တော်တို့ငြိမ်ချတဲ့စနစ်တစ်ခုကိုကျွန်တော်တို့လွတ်လွတ်လပ်လပ်တာလှုပ်ဆက်လှုပ်ဆောင်ခွင့်မရှိတော့ဘူးလားဒီနိုင်ငံကြီးမှာကျွန်တော်တို့ငြိမ်ချတဲ့အတိုင်ကျွန်တော်တို့ကိုလှုပ်တဲ့အတွေ့ကျွန်တော်တို့ပြန်ပြီးခုခံခွင့်မရှိတော့ဘူးလား だからကျွန်တော်တို့ကအဝိဇ္ဇာဖုံးနေတာလားစဉ်းစားကြပါဦးဘရက္ခရူရေဒါကျွန်တော်တို့လူတိုင်းလူတိုင်းကျွန်တော်ဆိုလဲဒါကျွန်တော်ပြောနေတယ်ဘယ်သူ့ကိုမှကျွန်တော်အမြင်ပြောရတဲ့ဇာတ်ကားတခုရယ်ဘယ်သူမြို့သူကိုမှနစ်နာစီလူတော်ရွေကျင်းနဲ့ပြောဆိုတာမကြည့်ဘူးဆဲဆိုတာမရှိဘူးအာဃာတမရှိဘူးအညူတီးမရှိဘူး กูพิชินนาวูกูပြောနေတာ။เอ రే พิชินเนกูပြောနေတဲ့အနေထားကနေပြီးတော့အလုံးရင်ဘက်ချင်းတူတဲ့လူတွေကစုပြီးတော့နားထောင်ကြတာပြောဆိုကြတာဆွေးနွေးကြတာဘာဖြစ်လို့ရင်ဘက်ချင်းတူကြလဲ။ဘာဖြစ်လို့လဲ။အမှန်နေပြောနေတာကကျွန်တော်တို့ကကျွန်တော်တို့ပြစ်ချင်းတဲ့ဘွားတခုကိုကျွန်တော်တို့ကတိ싸ောက်နေတာ။ကျွန်တော်တို့မှတိ싸ောက်ခွင့်တော်မရှိတော့ဘူးလား။ပြောဆိုခွင့်တော်မရှိတော့ဘူးလား။လွတ်ဆောင်ခွင့်တော်မရှိတော့ဘူးလား။ ellos lo son con me si de entre mianmar nai ngain di e du atue khon mya na ni nge yin ni di at ta chang na thon lu me ya da li tabe lo le chuno ru di ga chuno ru ma taya khan a le bu khli le so ma taya a chi che khan ni ya da サロンインฮาไรเนี่ยอจิเจลงนี่จ๋าอจิเจเป็ดนี่ล่ะครับนันๆๆก็ก็ลาๆมะลาๆตะกันน่ะด่าลูกใต้ลาเสียจราตัวเราเกษะเรารู้เกษะมาเรารู้ก็กูขันซาเจ็ดดิกูပြောดิกูแยกขันซาเจ็ดดิกูยินพ่นดิกูขันซาเจ็ดดิกูล้างบ่อถั่วจาดิประตุบุตุมาต่ายโดนน่ะมูตัวเราตัวโถถั่วจาดาแต่แม้บะเหย่มาด่ามาผิดอ่องတော့ အမြအလူအများနဲ့ဆိုတော့စီစဉ်ရတာတွေဥဆောင်ရတာတွေလှုပ်ဆောင်ပေးရတာရှိတာဗောခီးတစ်ခုတွားပြီးခီးတစ်ခုကိုဥဆောင်မှုဥဆောင်ပြီးတွားကျင်တဲ့လူတွေတွားမှုတဲ့လူတွေအခမ်းနာတစ်ခုကိုဥဆောင်ပြီးလှုပ်မှုတဲ့လူတွေအကုန်တိတယ်ခီးကအများကြီးရှိတာဗောဘာမဟုတ်တဲ့ဒီအခမ်းနာဖွယ်ပွဲတစ်ခုလေးတွေကိုဥဆောင်ပြီးလုပ်ကြည့်အောင်အခမ်းနာပြင်ရတာ ਨੇ အခမ်းနာမှာ ဒီစားတန်းထိုးရတာနဲ့ပိတ်ကားလှုပ်ရတာနဲ့မိုက်ဆင်ရတာနဲ့အမျိုးစုံပေါ့ပြထိုင်ခုစီရတာနဲ့အမအစားသောက်ကြီးမဲ့ဆိုဘယ်ချင်းအစားသောက်ကြီးမဲ့အများကြီးအခုအဲ့ဒါနဲ့ကြီးကျယ်တဲ့ကိစ္စကြီးလုပ်နေတာအဲ့တော့အမှန်ကဘသူဘသူမှအစိုးုံးပြီးဘသူဘသူမှအဝိဇ္ဇာတွေဖုံးပြီးဘသူဘသူမှလက်ဆားခြေခြင်းပြီးဒီကိစ္စဖြစ်လာတာမဟုတ်ဘူးမတရားမှုတွေဖြစ်လာတာများလာတဲ့အခါကျတော့လူတွေကပွတ်တောသွားတာ ဒီနေရာမှာကျွန်တော်ဥပမာတစ်ခုပေးခြင်းနေ။ဂျင်းင်းဝိတ်စတင်ဘိုအနာဂျီ။ယွယူလေးပဲလी။ကဘာကြီးကပြောင်းလဲလာတယ်။ကဘာကြီးကပြောင်းလဲလာတဲ့အခါကျတော့လူတွေကမဖြစ်မနေမိကိုစပြီးသုံးတက်လာတယ်။မိချစ်ကိုစားတွေးတာဗောနော်သူတို့တဲချောက်တဲတောင်းတစ်ခုကို ยิงเข็ดတွေကကြေးပိုင်จูပိုင်ရေကတုံးတုံးနေတော့ဖက်ကနေမိထွက်တယ်အဲ့ဒါမိဆိုတော့သူတို့သိသွားတယ်အတွေ့ကောတပြေပြေဒိုးလာလာဒီနေ့တော့ရည်စရာကြီးပေါ့ဗျာဒီမိကြီးဆိုတာဒါပေမဲ့ဣတိကမတွေးခင်တဲ့အချိန်တုန်းကလူတွေကအတွေ့ကောအဲ့လောက်ကြီးနေခဲ့တာလူတွေကအိုင်းขึ้นมาပေါ့အဖို့စားဆိုတာလည်းမရှိဘူးလေဒီတိုင်းဗလာနဲ့หนีပြီးတော့ဒီလိုပဲตั้วလာနေတိုင်းပြီးတော့အခုခေတ် လာလူကြီးเจมูพี่ใหญ่ปล้องเล่นผู้รีบออกไอ้โลวันนี้ล่ะหนีไปโดดดีมีโกไอ้เจ้าบ่ตู่มาไม่ทวินได้บุไอ้มีโกตุ้ยเล่นเฉยมาบ่หลอกเผลอซามเลยเอี้ยนว่าดิเซโอริคว่ตี่30ดอลลาร์เอดิโอริคว่ตี่30ดอลลาร์หนีไปโดดเอดิโอริคว่ตี่หนีไปโดดเอี้ยร่ในเงินมายีนล้วนหลุลาบิเอร่องมีได้ล้วยหลบิโอ้ได้หลยบิไอ้ยีนี้กุมมีนะสู่ไปโดดยีนล้วนหลีเพลลาบิ เอโลพี่พูดแต่คิดที่อารมณ์นี้เฉยๆเนี้ยหมายยิบไปแค่อ่ะจรพวกอ่ะอนาคตมาชื่อนี่ด้วยอูจรพวกอ20ไปนี่ล่ะอีกไอ้เฉยนี้ไปท่าอ่ะだมไอ้นี่20เท้ามาเปียววิน2แก่ได้หลูดิกาจรพวกอวิษาลุบอกนี่ล่ะดิနိုင်ငံทั้งม้าดิกาเออดิมีอ่ะณีไปล้วตรอูอ่ะณีไปล้วยูนิโออะเสกโยยกลาบีだมไอ้มาทุซ่าละนอกทุกชื่อดีดิไม่ติดไปวูหลูดิไม่ติดห่าไม่ซึนซ่าไนน่า ဘယ်တူနေရနေနာအဲဒီကျမအဲ့လိုလိုအဝိစာဖုံးနေလို့ဆိုအဲ့ဒီအခုကျွန်တော်ပြောနေတာတော့ထွင်းလာဖို့မရှိဘူးဘာလဲအဲ့ဒီကနေမှ EU တွေကိုစူရင်းစူရင်းနဲ့ကြီးလိုက်ခါကြတော့100ဒီဂရီကျော်တဲ့ခါကြ EU ဥရပွက်ပွက်ဆူပြီးတော့ပဲပြမယ်အငွေ့တွေထွက်လာတာအဲ့လည်းပေါ်ကသားမတည်ဦးမို့ဒီအငွေ့တွေကိုသတိလိုက်ရင်မှခနာကူဒီ JPEG ရည်လောင်းနေပါညာတတိကြကြမှာပဲအမေမ လူရရပါတ <c oughs> ွေ့သွားရတယ်အဲ့ဒီတွတ်လာတဲ့ဒေါသနဲ့အဲ့ဒီတွတ်လာတဲ့ရေနှွေးငွေကနေပွက်ပွက်ဆူတဲ့ရေနှွေးငွေကနေအန်ဒီယားရှိတဲ့လူသားတွေကိုအန်ဒီယားရှိတဲ့ရေနှွေးငွေကိုစတင်ဆိုပြီးတော့မြင်လာပြီးအဲ့ဒီရေနှွေးငွေအင်းအားနေပြီးတော့အဲ့ဒါကို energy ဆိုပြီးတော့ဆွာအားဆိုပြီးတော့မြင်လာပြီးအဲ့ဒီဆွာအားနေပြီးတော့အသုံးချဖို့ဆိုတဲ့စတင်တာဘိုင်းတို့ဟာမျိုးတွေလက်စစ်ထုတ်တဲ့အစင်တွေဖြစ်လာတာအဲ့ဒီ animation engine နဲ့ mount နေတဲ့အစင်တွေဖြစ်လာတာ အဲရီတနေစိအဲ့ဒါကိုစပြင်းပြရှိသွားတယ်ဒီအနောက်နိုင်ငံတွေကကမ္ဘာမှာကြီးကြီးတဲ့ချမ်းသာပေါ့ဒီနေ့ကမ္ဘာကိုအူးဆောင်နေတာအဲ့ဒီစက်မှုတော်လှန်ရေးဆိုတာအဲ့ဒီဟာစားတာစတင်တာပိုင်းကစားတာ UK နိုင်ငံဓာတ်နဲ့ချမ်းသာပေါလာဒါမဲ့အဲ့ဒါကိုတွေ့ဖို့အတွက်နှစ်ပေါင်း၂000လောက်ဆောက်ရတယ်ဒို့မို့နှစ်ပေါင်း1000လောက်ဆောက်ရတယ်တစိနေတော့လာတာဒါမဲ့နှကူတော်ကဒီယူနီယိုးကိုစူလိုက်ရင်အငွေ့တွေထွက်လာတယ်အဲ့ဒီအငွေ့တွေကဘာဖြစ်မလဲလူအနေရပြည့်စေတာလေပူတာကို အခုကကျွန်တော်ကော်ဖီမျောတော့လာတယ်ယူနေဦးကနေအဲ့ဒီအငွေလက်တဲ့ဖြစ်လာတယ်တော်တော်ပူတာဒီယူနေငွေကတမ်းမဲအဲ့ဒီအာဟုယူနေငွေပါဝါ酸味အပြည့်အသုံးပြပြီးသူ့တဲ့တင့်တော်တဲ့နေရာမှာအဆုံးသတ်ချလိုက်တဲ့ခါကြတော့ရှင်နေစက်မှုတော်လိုင်းကြီးအပြောင်းလဲဖြစ်ပြီးအဲ့ဒါနဲ့ စင်းရမ်းအနေနဲ့ယင်းဒီလစ္စစ်ဒီထုံးနေတယ်ယင်းဒီတင်မော်တွေမောင်းနေနေတယ်ယင်းဒီအင်ဂျင်တွေမောင်းနေနေတယ်အများကြီးခုဒီလင်းနေတိထုံးနေတယ်ဒီလိုပဲပြည်သူတွေရဲ့မကျေနပ်မှုတွေပြည်သူတွေရဲ့ဒေါသတွေပြည်သူတွေရဲ့စိတ်ခံစားမှုတွေကခဏယင်းနှွင့်လို့ဖြစ်လာပြီအဲ့ဒါကိုကျွန်တော်တို့ကစွန့်အဖြစ်ပုံပြီးတော့ကျွန်တော်တို့လူကျင်တဲ့စနစ်ကိုပြောင်းနေတာအဲ့ဒါကိုအခိစ္စဖုံးနေလို့သူကပြောနေလေ တို့ကျနေရည်နှွေးငွေကိုကနတော့ကမီးလောင်ပါတယ်အန်ရဲရှိပါတယ်အဆင်တယ်ပဲသူကကြံနေတာသူနောကပြည်သူတွေကအမှန်တရားတွေရက်တိကျတဲ့ဒေါသတွေအဲ့ဒီဒေါသတွေနဲ့အဲ့ဒီအစိတ်ခံစားချက်တွေနဲ့အဲ့ဒီရနေပြီးတော့သူ့ကိုတွန်းအားဖြစ်ပြီးတော့သူရဲ့သွေးကျင်တဲ့ web force ကို momental တစ်ခုနဲ့အဟင်းတို့အဟုန်တစ်ခုနဲ့အဆိုင်တစ်ခုနဲ့တွန်းအား impact လုပ်လိုက်ပြီးတော့ အေးရိုင်းမင်းစနေကနေပြီးတော့မှန်ကန်တဲ့တော်လိုင်းကြီးတစ်ခုကိုမောင်းနေနေတာအဲ့ဒီတော်လိုင်းကြီးကလည်းဗာလေခဏတော့ပြောတဲ့လူကိုယ်တိုင်ခန်းစားရမယ်လူတိုင်းလူတိုင်းတို့ကိုယ်တိုင်ကျွန်တော်ကလည်းပြောသလိုဒီလိုနိုင်ငံနေမှာအေးအေးစိစိဆိုတာပါတီနိုင်ငံကြီးဝတ်စားလေးကောက်ကောက်လေးပေါ့တိုက်ပုံလေးကောက်ကောက်လေးပေါ့ပြုံးပြုံးရွှေရွှေလေးနဲ့လူရှိသူရှိကြရင်နိုင်ငံရေးစကားတွေကောက်ကောက်ပြောမစားရွားခမန်း လူသားကောင်းမဲ့စကားတွေများများပြောဘာတို့ဘူးမမှန်းဘူးလေလွတ်လပ်စွာရက်တီလို့ရတယ်လေဒီနိုင်ငံမှာအဲ့လိုမျိုးဖြစ်ဖို့အတွက်လူတွေအလုံးဟာအရာကူသွားနေတာအပြိရာပဲအရာကူတို့ကမြင်အောင်မကြည့်ဘဲနဲ့သူတို့ရက်တီနေတဲ့ stand point โดนดิออนไลน์มันเลยไม่ป่าวจุใบศีลหน้าแบบก็ไม่หู้นายแกนี่ปาร์ตี้จีเลยผิดนี่อภันแล้วไม่ขานไหงอะตันโยงเลยปาร์ตี้เลยเผ็ดไม่ขานไหงอภันแล้วไม่ขานไหงงั้นนะแล้วท้อไม่ขานแล้วบาပြောว่ามันไม่ดีแต่ขะจรอปิดดูดิโกเทียงอเทมาผิดออวัยสาพู่นนี่เดน่พักตรงละอวัยสาพู่นนี่ด้วยดายยะบรอไม่ปี้อะพี่อ่ะโยโยลี ဒီကိလင်းငယ်များကတခုတော့ပြောစရာရှိတာဘောန <laughs> ော်ကားလိုင်စင်ဖြေရမယ်ကားမောင်းကျင်နေဆိုရင် driver license ဖြေရမယ် driver license ရဖို့လို့အပ်တယ်ဆိုတာလူတိုင်းသိပြီးသားပါဘွာတိုးတောလေအရာကူရွှေရှိတဲ့မှာရှိတဲ့ပြိုင်ကားမောင်းတာတွေကိုကြည့်မေ ကြည့်တော့ပြိုင်ကားပြိုင်ကားတိုင်းဝဲတွေကိုကြည့်ပြီးတော့လေ့ကျင့်မယ်ဒုတိယပုတ်ခေင်းထဲမှာရှိတဲ့ပြိုင်ကားအားတွေကြည့်ပြီးတော့ဂားတက်မောင်းလို့တော့ဒရိုင်ဘာကောင်းမဖြစ်ပဲအစီတကျခန်းလားဖြစ်ဖို့ရှိတယ်။ဘာဖြစ်လဲအဲ့ဒါတွေက reality တွေနဲ့ဝေးနေတာအမှန်တရားနဲ့ဝေးနေတာ check abi yai thara de pyai ga de pyai ni de di pyai bwe de grand slam pyai bwe de so lar le tru ma shi de engine power de ya special feature train lout thar de engine ni techa ti saut thar de engine ni jano lo commercial di di sigua ma shi de car de na ma tu bu cho jin na ga hman kan do kama o de pinya yi sine de khu a ni bi do techa tin bi ma license phi ya ma စလုံးဒီငာကကျွန်တော်ခလေးတွေကဒီအစ်စင်ကိုအခုမှဖြတ်တန်းနေတာမန်ကန်လောစင်တက်ခွာနေပြီးတော့တင်ချပြီးတော့သူတို့အတွေ့အကြုံယူပြီးတော့ဖြတ်တန်းနေတယ်ဘောရပဲရှိနေတာဘယ်လေးပြုံးနေတာမဟုတ်ဘူးစနစ်တကြသွားနေတာလူတိုင်းနိုင်နေတာပေါ့ဗျာဘာမှမလုပ်ပါနဲ့အော်တိုမက်တစ်ပြောင်းໄວ့ဘိုးတော်ကောင်းသေးတယ်ပြောင်းမှာမပြောင်းတာဖြိုးစင်ငါက အမြဲတမ်းအလိန်ခံနေရတာအမြဲတမ်းစကလုံးလားလားလေးဒီနေနိုင်ငံတော်ကိုကာကွယ်ပါရယ်တိုင်းပြည်ကိုကာကွယ်ပါရယ်တိုင်းပြည်ပြည်သူတွေကောင်းသားအောင်လှုပ်ပေးနေပါရယ်ဆိုတဲ့စကလုံးလားလားလေးဒီနေကျွန်တော်တို့ယင်ပါပြီးငြင်းငြင်းချင်နေကြတာနှိပောက်ကုန်လို့ဆဲရှိနေပါပြီအချိန်ချင်းအလိန်ခံရတဲ့အခါမှာအချိန်ချင်းမတရားလှုပ်လာနေခါတဲ့အခါမှာလူတွေက အမှန်တရားကိုတည်သွားပြီအဲ့ဒီအမှန်တရားနေဖြစ်လာတဲ့ခန်းစားချက်တွေကိုကနတော်ရေနှင်းငွေလိုပဲပူလောင်နေမှန်းနေသူပြောတဲ့အဝိစာမှန်းနေ။ဒါပေမဲ့အဲ့ဒီရေနှင်းငွေကိုကျွန်တော်တို့ကအင်အားဖြင့်ပြောင်းလဲပြီးပါဝါဖြင့်ပြောင်းလဲပြီးစတင်ပါဝါဖြင့်ပြောင်းလဲပြီးကနတော်တာဘိုင်းအင်ဂျင်တွေမောင်းတို့သင်မောင်းခုန်မောင်းမှုတို့လက်စွန်းစွာအလေးရောင်ထွက်ဖို့အတွက်ကျွန်တော်တို့လုပ်နေတာ။အဲ့ဒီအတွက်ကျွန်တော်တို့ဒီဥဆောင်မဲ့ လူတွေဝိုင်းဝန်းပေးမဲ့လူတွေကူညီပေးမဲ့လူတွေလူနေတာဒါပြီမအချိမ့်တိုင်ရင်အဲ့ဒီလူငယ်တွေဥဆောင်နေတာကိုကျွန်တော်တို့ကဝိုင်းဝန်းမကူညီပေးနိုင်ရင်သူတို့ရဲ့စိတ်ပျက်ခြင်းသူတို့ရဲ့ညှိုးငယ်ခြင်းကိုခံရမှာတော့အမှန်ပဲဒါပြီလို့ဆိုတော့လူငယ်ဆိုတာအင်အားရှိတယ်လူငယ်ဆိုတာအကြောက်တရားကင်းတယ်လူငယ်ဆိုတာအမီကိုမရှိဘူးသူတို့ကမီကိုနဲ့လူဘယ်သူမှမရှိဘူး ပြဓာတော်ရှိတာပေါ့အဲ့တော့သူတို့ဒီလက်ဆက်တယ်အပြွေးခေါ်တယ်လက်ဆက်တယ်ဆုံးဖြတ်ရဲတယ်ဆုံးဖြတ်နိုင်တယ်အဲ့နာကိုလူကြီးအမေကဥဆောင်ပြီးတော့စွတ်စွတ်စိစိနဲ့သွားလိုက်ရင်လူကြီးနဲ့ပါနိုင်ကိုရောက်ကိုရောက်မှာဒါမဲ့လူကြီးဖြစ်တဲ့လူတွေကအဲ့ဒီလူငယ်များကိုအဝိဇ္ဇာဖုံးနေတယ်လို့ပြောနေတယ်ဆိုတဲ့ကကျွန်တော်တော့လက်မခံဘူးနိညာရဲ့နိုဘယ်ဆုရှင် ဘုရားဘာသာဖုန်းတော်ကြီးတလိုက်လာမပြောကြတဲ့စကားလေးတွေကိုမျှဝေပေးခြင်းပါလိ။အနာကဟလူငယ်တွေလက်ထဲမှာပဲရှိတယ်။ကဘာလုံးဆန်ရ၊မတရားမှုတွေ၊မညီမျှမှုတွေ၊ရာဇဝုဒိပြုပြင်ပြောင်းလဲမှုတွေအားလုံးကိုဖြည့်ရှင်းပြင်နိုင်တာလူငယ်တွေပဲ။လူငယ်တွေရဲ့အင်အားနဲ့လူငယ်တွေရဲ့အနာကက်ကသရနာကက်ကိုသရိုပိုင်နာဖြစ်တဲ့အတွက်ပြေ လုတ်ပေးကြပါဥဆောင်ကြဥဆောင်ပေးကြပါအဲ့ဒီတဲမှာမှကမာကြီးမှာမတရားမမျှတမှုဖြစ်နေတယ်ချမ်းသာတဲ့လူတွေကစချမ်းသာတဲ့ချမ်းသာနေတယ်ဆင်းရဲတဲ့လူတွေကဆင်းရဲတဲ့ဆင်းရဲနေတယ်ဒီနှခုဒီမြေပြိုင်နှခုလိုပဲဘယ်တော့မှမဆုံးမဲနဲ့တဖြည်းဖြည်းကွာဟနေတာကိုဒီနေ့အနာဂတ်ကိုဥဆောင်မဲ့လူငယ်များအနေနဲ့အဲ့ဒီချမ်းသာမှုနဲ့ဆင်းရဲမှုကိုအဲ့ဒီ gap ကွာဟချက်ကိုကျင်းမြောင်းသွားအောင်လုတ်ဆောင်လာဖို့လည်းမမိပါနဲ့ တာပေါ် रोजी တိုင်လာမယ့်ဇာခပါအဲ့ဒီແມမမသူပြောရလာစကားတော့ကျွန်တော်ဇာခမဟုတ်ဘူးကျွန်တော် Facebook မှာ share ထားတယ်လူတွေလအလုံးက god god ဆိုပြီးတိုက်တိုက်တာနေကြတယ်အလာလာဆိုပြီးអនနေကြတယ် ഘോഷ မ ഘോഷ မဆိုပြီးអនနေကြတယ်ဒါသူဇာခတော့ကျွန်တော်ဇာခမဟုတ်ဘူးကျွန်တော် Facebook မှာကျွန်တော် share ထားတယ်အားလုံးဖတ်ကြည့်ပါအဲ့ဒါနေမပြီးဘူးတဲ့ငါလူမျိုး ငါပါတာငါတာသနာငါနိုင်ငံဆိုတဲ့အစွဲတွေနဲ့ကမ္ဘာကြီးဟာဘရောမမငြိမ်းချမ်းဘူးတဲ့အားလုံးဒီ all in one one nas တူသေးဖြစ်တယ်ပြောချင်တာကဟူမန်န िटी လူသားတွေကိုပဲလုပ်ပြီးကမ္ဘာကြီးက global ဖြစ်နေတဲ့ခါမှာ global အတွေးခေါ်များ ਨੇ အားလုံးဒီအတူတူပဲငါတို့ဒီအားလုံးဒီလူသားပဲဟူမန်န िटी လူသားရှုတော့ကနေသွားမှသာလင်းကမ္ဘာကြီးမှာလိုချင်သောငြိမ်းချမ်းရေး กบ้าจี้มาโลจินตัวกระหน่รอซินเย็นชั้นตาคว้าหมูดิเน้วว่ะเมตาอย่าเดกกบ้าจี้โกตีสอบนายเน่นะเซยนะเซยอาซูกิกาวาโรกบ้าจี้ดิไวโอเลนติแดมเปผิดนี่ดิอาจารย์ผิดนี่สิป่วยดิผิดนี่ดาเมนะเซติยาสุมาโรกบ้าจี้ดิดิเพี้ยงๆไอ้เป้กูอู้สอนล่ะพี่ไอ้ดิไงๆไอ้เป้กูอู้สอนได้ฉิมะซซ้อๆอ่ะตู่ပြောตูลูดาตู่สกาจารย์น้อสกาตุกูบ่หมูลุงเนยดิกะ အနာကဲကိုဖန်တီးရမှာသူကျနာကငါစစ်တက်မှာငါစစ်တက်ငါစင်မျိုးပါစင်မျိုးအဲ့လိုစိတ်တတ်နေနဲ့ငါအုပ်စုမှာငါအုပ်စုဆိုတဲ့စိတ်တတ်နေနဲ့သွားလို့မြန်မာနိုင်ငံချင်းညီဒီပြဿနာတက်နေတာဒါကြောင့်ဒီလူတွေကိုကျွန်တော်တို့ကစီနီယာလုပ်ပါလို့စီဟောင်းအောင်ခတ်နေတာတို့ကဒီစင်မျိုးဆိုတာကိုဖန်တီးရတာအဲ့ဒီတော့ ပါဦးကြီးလူတိုင်းမှာတစ်ခုလို့ ਨੇ isolation segregation လို့တယ်လို့ခေါ်တယ် isolate လုပ်လိုက်တာအဲ့တော့တို့ဒီစစ်တမ်းလျားမှာပဲအခုအထူးထူးနေရတယ်အပြင်လောကနဲ့အဆက်အသွယ်ပြတ်လာတယ်တို့ဒီအဆုတစုကိုဖန်တီးထားပြီးအဲ့ဒီအအတွက်ကိုပဲတို့ဒီအဆုတစုပုံစံနဲ့ယက်တည်နေတဲ့ခါကြတော့ဒီနေ့အဲ့ဒီအဆုကိုလဲအလွဲသုံးစားလုပ်တဲ့လူကပေါ်လာတဲ့ခါကြတော့ဘလုံးမလုံလုံးနေရအောင်ဖြစ်နေတာပြောချင်တယ်ပေါနိုနီဒ Dalai Lama นี่โนเบญญินไซชุดชื่อยะสกาเนี่ยอดุฑุเวลีง้าอุสุมาง้าอุสุง้าบาตามาง้าบาตาง้าหลุญูมาง้าหลุญูဆိုတော့အတွဲခေါ်မြားเนี่ยตွားနေလို့อ่ะกบาร์จี้มาดีคอนฟลิกต์တွေปรอมมาไม่พิษောက်ออลอินวันทีนี้ကျွန်တော်တို့ตวนลัยยีดิမြန်မာနိုင်ငံမှာရှိနေတဲ့27ยาสุหน่วยอู้ตวนลัยยีดิออลอินวันตวนลัยยีခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးတွေ့လုပ်နေတာ အနယ်ဒီတွဲလုံနေတာမဟုတ်ဘူးရှမ်းတွဲလုံနေတာမဟုတ်ဘူးကရင်တွဲလုံနေတာမဟုတ်ဘူးရခိုင်တွဲတုံ့တာမဟုတ်ဘူးကချင်တွဲလုံမှာမဟုတ်ဘူး even နောက်ဆုံးစစ်တပ်တွဲလည်းလုံနေတာမဟုတ်ဘူးဘယ်သူ့တမှမဟုတ်ဘူးနိုင်ငံသူနိုင်ငံသားအားလုံးတွဲစစ်နစ်တစ်ခုလုံးကိုပြည်ပြင်းပြောင်းလဲပြီးနိုင်ငံမှာတရားမျှတမှုရှိဖို့တွဲလှုပ်ဆောင်နေကြတာအဲ့ဒီတွဲလူတိုင်းလူတိုင်းဒီကြားရခန်းကန်တာကနေတော့ပေါင်းဆောင်ကနေကုညီပေးနေကြတာလူတိုင်းတန်ဖိုးရှိတယ် ကျွန်တော်စကားမှာတန်ဖို့ရှိတာမဟုတ်လူတိုင်းရဲစကားအတန်ဖို့ရှိတယ်လူတိုင်းရဲအတွေ့အကြုံတွေကတန်ဖို့ရှိတယ်လူတိုင်းရဲလုံဆောင်မှုတွေကတန်ဖို့ရှိတယ်အဲ့ဒီလူတိုင်းလူတိုင်းလုံဆောင်နေတာကိုအဝိဇ္ဇာဖုံးနေဆိုတဲ့စကားလုံးတစ်လုံးနဲ့နိုင်ငံရေးအမျက်ထုတ်မှုစူးစမ်းတာအဲ့ဒါကိုကျွန်တော်ကသဘောမတူဘူးလို့ပြောတာကျွန်တော်တို့ဒီ all in 100လုံးနေတာ အိမ si e, ်ကက um ျ ane, ွန်တေ ida, ာ်တိ ida, um ု့ပြုတ်ပြီးသားစက်သားတွေတွေ့လဲပါတယ်အခုဒီစစ်ဗိုလ်ချုပ်ကြီးတွေ့လဲပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းတွေ့လဲပါတယ်ဒေါ်သက်ကိုင်တွေ့လဲပါတယ်လူတိုင်းတွေ့ပါလားလူတိုင်းတွေ့လုံးနေတာ NLD ပါတီအာဏာရဖို့ဒေါ်အောင်ဆန်းစုကြည်ပြန်လာပြီးအာဏာရဖို့သမ္မတဦးဝင်းမြေသမ္မတပြန်ဖြစ်ဖို့လုံနေတာတိောက်မှမရှိဘူးမှန်တယ်သူဒီခေါင်းဆောင်ဖြစ်တဲ့အတွက်ခေါင်းဆောင်နေရာရတာမှန်တယ်သူတွေ့လုံးနေတာတကွမှမရှိဘူးစစ်တွေကခုလိုပြောင်းမလို့လုံနေတာ အဲ့လိုရည်ရွယ်ချက်နဲ့သွားမှတာလေဒီကျွန်တော်သွားကျင်တဲ့စိတ်နဲ့ကြည်သည်ရေရှည် sustainable စဉ်ဆက်မပြတ်တိုးတက်ပြီးခိုင်မာတဲ့ငြိမ်းချမ်းတဲ့နိုင်ငံတော်ကိုတည်ဆောက်မှာငြိမ်းချမ်းတဲ့နိုင်ငံတော်ကိုတည်ဆောက်ဖို့အတွက်ဒီလို all in one စဉ်းစားမှရမှာကျွန်တော်ပြောနေပြီဒါ ခင်ရမျိုးသားတွေကခင်ရမျိုးသားတွေအလုံးလုံးနေတာရှမ်းမျိုးသားတွေကရှမ်းမျိုးသားတွေအလုံးလုံးနေတာရခိုင်တွေကရခိုင်တွေအလုံးလုံးနေတာကချင်ឯလုံးနေတာဥဒီမှာလုံးနေတဲ့နိုင်ငံကြီးအစုပွဲတစ်ခုလုံးအန်ယူတစ်ခုလုံးဒီတနိုင်ငံလုံးတွဲလုံးလုံးနေတာမတူဘူးအမြင်ချင်းကမတူဘူးတရသူငအမြင်ပြပြောနေတာဖက်တွေးဖက်တွေးကနောက်မှာလုံးလုံးစက်တစ်မျိုးသားတွဲလုံးနေတာလုံးတဲ့အချိန်မှာသူတို့လူတိုင်းလူတိုင်းကိုပဲအုပ်ချုပ်ကြီးရောက်ရစီရမယ်ဒါပေမဲ့ကျွန်တော်တို့ဒီလူမျိုးစုကောင်းစားဖို့ အိလူမျိုးတွေကိုကောင်းစားဖို့ရှမ်းလူမျိုးတို့ကိုကောင်းစားဖို့ဗမာလူမျိုးကိုစုကောင်းစားဖို့အိန္ဒိယလူမျိုးတွေကိုကောင်းစားဖို့တရုတ်လူမျိုးတွေကိုကောင်းစားဖို့လုံနေတာတခုမှမရှိဘူးရွေးညာကောင်းစားဖို့လုံနေတာလည်းတခုမှမရှိဘူးတနိုင်ငံလုံး all in one ဖြစ်ကိုဖြစ်ရမှာမဖြစ်ရင်ဒီစနစ်ဒီအမေရမ်းမြန်မာနိုင်ငံမှာပြဋိပကဖြစ်ကိုဖြစ်မှာအိဒီစနစ်ကိုဥတီထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဥရေးဆွဲရမှာလူတိုင်းလူတိုင်းတရားမျှတတဲ့ဖွဲ့စည်းပုံဖြစ်ကိုဖြစ်ရမှာဖက်ဒရယ်ဆိုတာခဏမေ့တာဘူး အဲ ala, winter, agora, como, ့လ <don> so, like, ို့ကျွန်တော်ပြောလို့တခါပြောကြတယ်ဖတ်ဖတ်ရေကြီးတယ်မကြီးလို့တခေါမပြောဘူးဒါပေမဲ့အဲ့ဒီဘေးမှာလူတိုင်းတွေပါအောင်လူတိုင်းတွေပိုင်တိုင်းသာတည်တဲ့ဖြစ်သွားမှာဒါပေမဲ့တိုင်းသာရဲ့ကိုပဲအုပ်ချုပ်ပေးတာအထုဖွဲ့စည်းဖို့ဒါတည်းလုံလို့ရတယ်အကုန်လုံလို့ရတယ်မရတာတခုမှမရှိဘူးဒါပေမဲ့ all in one ဖြစ်ရမှာနေနေရေးစနေနေငယ်အပြောင်းလဲလုပ်နေတာရင်းမြေတားတွေပဲကြည့်မနေ့ကသူစပြောပြီး လာတို့အခြေခံခင်ယူချက်တွေကတော့မပြောင်းလဲနိုင်ဘူးအနာရတော့ပြီးမပြောင်းတော့ဘူးဘရိုမာအော်ကြီးကမှမဖြစ်ဘူးဘရိုမာအာဖဂန်နစ္စတန်နိုင်ငံညင်ညင်ရအောင်မရှိဘူးအဲ့ဒီစနစ်နဲ့အုပ်ချုပ်လို့ကကဗာကြီးဟာနှစ်ပေါင်းဒါအခရတကြီးနေပဲပြော2021ခုရှိနေပြီ27ရာစုခစ်ဒီခစ်ဒီစနစ်တွေစနစ်တွေအုပ်ချုပ်ပုံပုံစံနဲ့အမျိုးဆိုအများကြီးပြောင်းလဲခဲ့ပြီးပြီ ဒီနေ့လက်ကဘာမှာအုတ်ကျုပ်ဘုစနစ်တွေအများကြီးဆန်ပြရှိပြီသားအတီတေကမှာလူတိုင်းပါဝင်တဲ့စနစ်တခုကိုတစ်စင်ကြီးတစ်စင်ကြီးပြောင်းလဲလာလို့ဒီနေ့အနောက်နိုင်ငံကြီးဖြစ်နေတာဒီဒီမိုကရေစီဒီဖြစ်နေတာစနစ်ကိုပြောင်းကြည့်ပြတာလူတိုင်းပါဝင်လို့ရဖို့ပေးဖို့ပြရတော့မှာတို့တို့လောက်လူမျိုးကြီးဝါဒဆိုတာရှိအောင်မလာပြကဘာကြီးကိုကိုလိုနီလက်လို့တခင်လှုပ်ခဲ့တဲ့လူတန်းစားတွေဒါမှမဟုတ်တို့တို့ကိုယ်တိုင်းအခု ဒီအမြင်တစ်ခုလုံးကိုသူတို့နိုင်ငံတူနိုင်ငံသားတွေနဲ့နိုင်ငံရေးစနစ်တစ်ခုလို့ပြုပြင်ပြောင်းလေပြီကျွန်တော်တို့တွေနေတိုင်ွဲပြေးလို့ကျွန်တော်တို့တော့နိုင်ငံသားလာရနေလာသူနိုင်ငံမှာ၅နှစ်နေ6နှစ်နေနိုင်ငံသားပေးနေတာဘာဖြစ်လို့လဲ all in one ဆိုတဲ့စနစ်တစ်ခုကိုလက်ခံလိုက်ပြီဒါကိုလက်မခံခြင်းနဲ့လူတွေကအငင်းပွားနေတာရှိတယ်ဒါပေမဲ့စနစ်တစ်ခုနဲ့တည်ဆောက်နေတာ all in one globalization ဆိုတာဗစက်နဲ့ပြောနေတာမဟုတ်ဘူးအဲ့ဒီ globalization အကျိုးစီးရောဒီ Facebook တွေရနေတာဒီ internet တွေရနေတာ global internet တွေဖြစ်လာနှမသူတို့ပဲလှုပ်ရှားမှာမဟုတ်ဘူး ပြရချင်းရှင်လေအောအင်ဝိုင်းလုပ်နေတာလူတို့ရောက်တဲ့လုံးမဟုတ်ဘူးလူတစ်စုတဲ့မဟုတ်ဘူးစက်တက်တစ်ခုတည်းတည်းလုပ်နေတာမဟုတ်ဘူးထွန်လင်း गांव ပဲကြက်ခိုင်ပုတ်ပေးပါတီအတွက်လုပ်နေတာလည်းမဟုတ်ဘူးအန်အေဒီကလူတိုင်းအတွက်လုပ်နေတာအားမေးဒီလိုပုံစံမလုပ်ရင်ဘယ်လိုပုံစံနဲ့သွားမှာလဲမေးဂျင်နာကဒီနေ့အဲ့ဒီနိုင်ငံရေးသမားများကိုမေးဂျင်နာကအခုလိုပုံစံနဲ့မသွားရင်ဘယ်လိုပုံစံနဲ့သွားမှာအခုကျွန်တော်တို့လူချင်းနဲ့ဒီမိုဆီစနစ်ကိုရမှာလေ global zana thua ma le alin pya pei ja ba au k tyauk naing gan ga ta khu ma dimu si lo aku du ma chui choe au ku mi lien naing gan mae chi chwe da da jaw tyauk naing gan ma tyauk khang saung ne ya gari ma pa au တော်ကောမေတော်ပြီးမှာတော့ဒီမိုကရေစီရဲ့ဒီသီပေါ်ရေးတို့ point ပေးလာဈေးကွက်ကတို့ point ပေးလာကျွန်တော်နိုင်ငံပါကပြိုင်ရှင်ကြီးများကိုတိုင်းကဒီမိုကရေစီသွားမယ်လို့ကြွေးကြော်နေတာကြွေးကြော်ကြတာလဲကြားတာပြီအဲ့တော့ဒီမိုဒီသွားရင်တော့ဒီလိုဒီမိုကရေစီအခွင့်အရေးတွေပေးရမယ်ဒါလိုမျိုးရုပ်ောက်ပွဲရလတ်ကိုလက်ခံရမယ်အငင်းပွားမှုဖြစ်လာရင်လဲအနာပိင်းလို့မရဘူး အဲ့တ e, ေ mas, er a, ro, sorry, as ာ့ဒီမိုဒီစနစ်မှာမကျင်တဲ့နိုင်ငံသူနိုင်ငံသားများကသူ့တို့ဆန္ဒကိုထုတ်ဖော်ရင်တန်းတန်းနဲ့ပြည်လို့မရဘူး။ဒီမိုဒီစနစ်မှာအစင်ဥပဒေမရှိဘူး။လူသားတွေကိုနိုင်ငံသားတွေကိုစောက်ကြည့်နေတဲ့စနစ်မရှိဘူး။ဖုံးတွေကိုဇာပြတ်နားထောင်တဲ့စနစ်မရှိဘူး။အဲ့ဒီမိုဒီစနစ်မဟုတ်ဘူး။အဲ့အာနာဂျီစနစ်။အဲ့တော့အစင်နေစနစ်လေဆိုတာအဲ့ဒါအာနာဂျီစနစ်အစစ်။လူနိုင်ငံသားတယောက်ရဲ့အိမ်မှာ သူရဲ့လွတ်လပ်စွာနေပိုင်ခွင့်လွတ်လပ်ခွင့်ကိုတက္ကသိုလ်ခောက်ပြီးသက်နဲ့နဲ့ပြပြီးအတင်းကျပ်အိမ်ထဲဝင်ပြီးစစ်လို့မရဘူးဝရမ်းလည်းမရှိဘူးအရာကိုစေအောင်ချုပ်ရုပ်ဥပဒေနဲ့အကြောင်းပြလို့မရဘူးနိုင်ငံသားတွေရဲ့လွတ်လပ်ခွင့်တွေနိုင်ငံသားတွေရဲ့ပိုင်ဆိုင်မှုတွေနိုင်ငံသားတွေရဲ့လွတ်လပ်စွာလေးရှုခွင့်တွေအာဆာတို့ကတားနေတာအဲ့တော့အရာကိုစန္ဒာပြနေတယ် ခလင်းငွေတွေပမာနေတာလားအဝိဇ္ဇာဖုံးနေတာလားကြိုးချင်တာက NLD ပါတီကမဲရှုံးသွားလို့ NLD ဘက်ကသူတို့ခေါင်းဆောင်တွေအဖမ်းခံရရလို့အဝိဇ္ဇာတွေဖုံးပြီးတော့ဒီပြည်သနာကြီးကိုမရရအောင်ဖန်တီးနေတဲ့ပုံစံမျိုးပြောသွားတာအဲ့ဒါဆိုရင်အမန်တွေကလည်းလုပ်နေတဲ့တိုင်းရင်သားခေါင်းဆောင်များအမန်တွေကလည်းလုပ်နေတဲ့ခလင်းငွေများကိုဘယ်မှာစဉ်းစားတာပါ ကျွန်တော်တို့ဒီလူတိုင်းလူတိုင်းတို့ရဲ့အခွင့်အရေးကိုတို့ပြောဆိုနေကြတာတို့အခွင့်အရေးကိုတို့တောင်းဆိုနေတာတို့ဈောစနာကမြန်မာနိုင်ငံရဲ့ပြည်တွင်းရေးဖြစ်တဲ့အတွေ့ချွန်မိုင်ရှင်ကြီးများနဲ့ဂျွန်ကြီးဂျွန်နိုင်ငံများနဲ့တို့လုံ့ဝိရှိတာကိုတို့ချပြသလို့ကျွန်တော်တို့ကလဲကျွန်တော်တို့လုံ့ဝိရှိတဲ့နိုင်ငံသူနိုင်ငံသားတို့လုံ့ဝိရှိတာကိုချပြပြီးကဘာကြီးကိုဆုံးပြတ်ခိုင်းလိုက်တာတို့ကြိုက်တာယူ ဟုတ်ကေကတော့ဟိုတယ်ငါတို့တွေကသူတို့သုံးရင်လည်းငိန်သွားတယ်ငါတို့အခွင့်ဥငါတို့အခွင့်ရင်ငါတို့ပြပီငါတို့ရဲ့ခုခံပိုင်ခွင့်ကိုငါတို့ပြပီလိုအပ်ရင်ငါတို့ရဲ့တိုက်စစ်ကိုလည်းပြမှာငါတို့မှလည်းတို့တော်လက်နဲ့ဆွဲကန်လို့ရရင်ငါတို့လက်နဲ့ဥပမာပြောတာဥပမာအခုခေတ် APC မတော်သေးဘူးဒီတိုက်စစ်ဂျန်သေးတယ်ကျွန်တော်တို့ခုခံတဲ့အစီအမဲရှိသေးတယ်ဘုလိုကဘာကြီးရအောင်ပြငါတို့မှလည်းတိုက်နေတယ်တိုက်စစ်ရှိရအောင်ပါလေ ဘာလိ <S <S ု့မှလည်းလက်လက်တွေနဲ့တမတော်ကြီးတရားဝင်ရှိရမှာလေဘာဖြစ်လို့လဲကဘာမြကြီးကိုကျွန်ပိုင်ရှင်ကြီးများကပိုင်နာမဟုတ်ဘူးမြန်မာနိုင်ငံကတနနိုင်ငံလုံးနိုင်ငံသူနိုင်ငံသားပိုင်တာချင်းကိုချင်းပိုင်တယ်လားမဟုတ်နဲ့တနနိုင်ငံလုံးပိုင်တာဒါဆိုလွတ်လက်တဲ့နိုင်ငံမဟုတ်သေးဘူးခင်ရင်ပြနေကိုခရစ်လွတ်လက်နေမျိုးကိုခင်ရင်ပြိုင်နေဆိုတဲ့ဇာခါကိုလုံးဝလက်မခံဘူးပြောချင်တာကဒါမတရားပြောနေတာမဟုတ်ဘူးတို့လွတ်လက်တဲ့နိုင်ငံမဟုတ်လူတိုင်းပိုင်တယ်လူတိုင်းလာ권ရှိတယ်လူတိုင်းသွား권ရှိတယ် တ ෝජ ေနာကအဲ့ဒီအကုလက်မခံမဲနဲ့ငါတို့ရခိုင်ုံငါတို့ပဲပိုင်တယ်ကရင်ုံကတော့ပဲပိုင်တယ်ဆို ग्लो ဘယ်လိုက်စေးရှင်းဆိုတာဗာဒိပဲရှိတော့မှာလေခင်ဗျာပြောသေး All in one ဆိုတာဗာဒိပဲရှိတော့မှာလေလွတ်လပ်စွာနိုင်ငံတခုမှမြန်မာနိုင်ငံရဲ့အဝန်းဟိုင်းမှာမြန်မာနိုင်ငံမြေပုံမှာရှိသမျှနေရာတိုင်းနေရာတိုင်းမှာလူတိုင်းလူတိုင်းလွတ်လပ်စွာအခြေချခွင့်လွတ်လပ်စွာနေထိုင်ခွင့်လွတ်လပ်စွာနိုင်ငံရေးမှာပါဝင်ခွင့် လွလလေ a, matter, right ာက်ပ well, um, ြောစို့ခွေ့ရှိရမှာအဲ့ဒီစနစ်ကိုသွားနေတာအဲ့လိုမဟုတ်ဘဲနဲ့ငါတို့ကရင်ပင်ငါတို့ကရင်ပဲနီငါတို့ပဲအုပ်ချုပ်မယ်ငါတို့ပဲသွားမယ်ဆိုရင်အာဖက်တွေမဟုတ်တော့ဘူးလေနောက်ထပ်အမျိုးသားရေးကရင်မျိုးသားရေးရခိုင်မျိုးသားရေးရှမ်းမျိုးသားရေးသွားတယ်အာနာရှင်တကူပဲပေါ်လာမှာပေါ့ဒီပလဂိုစီပဲဖြစ်တော့မှာလေဆိုလိုချင်တာက အားဉာဏ်ကိုသွားမှာအားလုံးရမှာပြီးမှကျွန်တော်ကနားပြောသလိုသူပြင်နေတဲ့သူလူမျိုးနဲ့သူဥပဒေတွေအရာဆွေးနေညှိနှိုင်းကြပြီးအုပ်ချုပ်တာတက္ကနလူတိုင်းအုပ်ချုပ်ခွင့်ရှိတယ်ထို့တော့တေချာတက္ကကမြန်မာနိုင်ငံအဝွန်ဝိုင်းမှာလူတိုင်းပိုင်တယ်လူတိုင်းနိုင်ငံခွင့်ရှိတယ်မှန်တာဗို့တတိယတခြင်းကနိုင်ငံသူနိုင်ငံသားအများစုကမသိမှမသိတာပြောချင်တာကဒီဂျုံပိုင်ရှင်ကြီးများရဲ့ ဝါရအပြက်ခံမှုအရာဝါရအပြက်ခံရတဲ့ခါကျတော့သူတို့မသိခဲ့တာအခုဂျင်းနေတိတ်သွားပြီတိတ်သွားတဲ့ခါကျတော့ကိုတိတဲ့အဖြစ်ကိုထုတ်ပြောနေကြတာကိုတိတဲ့အဖြစ်ကိုတောင်းဆိုနေကြတာအရင်တော့ကမတောင်းဆိုရဘူးမသိလို့မတောင်းဆိုတာလေကျွန်တော်ကလည်းပြောသလိုပဲလေတို့လန်အခုကနေနဲ့ဒီလက်စမီယာနေဒီတို့ချစ်တဲ့ပေါ်လာတာလူတွေကကြီးတောင်ကြီးဦးမှာဘို့ဟိုခိကမီးကိုမတွေ့ခင်က ကိုရှိမကြီးတောက်တော့လို့ချစ်လို့ရမှလည်းမသိဘူးလူတွေအစိမ့်စားနေရတာချစ်စားမှလည်းမသိဘူးဟာရောကလည်းတည်လို့တည်မှလည်းမသိတည်နေကြတာဒါ리고လူတွေကဖိအောင်ပြီးအောင်ပြီးအောင်လှုပ်လာတာဆူရဂျနာကအပွဲကိုအဟောင်းနေနဲ့မိုင်းတိုက်ခိုင်းတာမှမသိလူတွေကမသိတဲ့ယင်းနေ့သိလာပြီဘာလို့သိသွားတာလဲစနစ်ကလည်းဖြန်ပြီးပေးလိုက်တာကမာကြီးကလည်းဖြန်ပြီးပေးလိုက်တာ นี่ปัญญาတွေကဖြန်တီးပြေးလိုက်တာဘူသူတ္တတွေကပြန်ဖြန်တီးပြေးလိုက်တာဘပညာရေးဘာသာရေးတွေကဖြန်တီးပြေးလိုက်တာအဲ့တော့သူတို့တည်တာတဲ့ခါကြတော့သူတို့တည်တာလေးတွေကိုသူတို့တောင်းစုံနေကြတာဒီကြေငြေနေတွေတိောက်မှာမမှားဘူးမှားနေတာကချုံမိုင်ရှင်ကြီးဒီမတရားလုပ်နေတာသူလောတာလုံအင်အားတွေနဲ့ရောက်ကြရင့်မာကြီးတွေက ကျွန်တော်ကလည်းပြုတ်လို့သင်္နန်းတွေအချိန်ချင်းတက်နှစ်နဲ့ချီသင်္နန်းတွေတက်၄နှစ်သင်္နန်း၅နှစ်သင်္နန်းတက္ကသိုလ်မှဆီသင်တန်းကြီးလိုက်တဲ့ဟိုနိုင်ငံမှာပိုက်လို့သင်တန်းတက်တို့အသားလွန်အင်အားတွေလက်နဲ့အင်အားတွေနဲ့ကို့အသားရွယ်သမီရွယ်မြင်းရွယ်ခလေးတွေကိုကျောင်းနေကြတာအတိကာကကျွန်တော်တို့ဒီမြေစုကားမှအဝိဇ္ဇာမှဖုံးနေပါဘူး တာမအပိဓာရီနေသူတို့ရဲ့ခန်းစားချက်တွေကိုသူတို့ပေါ်ပြနေကြတာဖြစ်တယ်။အ비မေကျွန်တော်ပြောသလိုပဲလေ။သူတို့ပေါ်သူတို့ပေါ်ပေါ်ပြနေတာလေ။အခုမှအစ်တီတွင်တာမဟုတ်ဘူးခင်ဗျာ။သူများတီတွင်တာကိုကြိပြီးတော့ခန်းစားချက်တွေပေါ်လာတာ။ဒါဆိုအစ်တီတွင်တဲ့နိုင်ငံတွေအီဒီစနစ်ကိုပြောင်းလဲမှုလုပ်ခဲ့တဲ့နိုင်ငံတွေမှာဘယ်လောက်တ í ပြေဆက်ခဲ့ရမလဲ။ဘယ်လောက်တ í ရင်းနှီးခဲ့ရမလဲ။စဉ်းစားကြည့်ရင်တော့ပေါ်တယ်။ ကျွန်တော်ပြပြောသူလူပဲဒီပြေမကြီးတွေကအလကားအနာကိုသုံးလိုက်တာမဟုတ်ဘူးတိုင်းပြေအလကားအနာသုံးလိုက်တာမဟုတ်ဘူးခစ်ကြီးစနစ်ကြီးဖြောင်းလဲသွားတာပြည်သူတွေရဲ့အသည့်တရားနဲ့အတူခစ်ကြီးကဖြောင်းလဲသွားတာအကန့်တ်တည်ထားလို့မရတော့ဘူးဘာလို့လဲကမာကြီးစီရှင်းပြနေတာကမာကြီးစီရှင်းပြနေတာအတွေးခေါ်နေရှင်းပြနေတယ်ပညာရပ်ပိုင်ဆန်ရနေပြည့်အကူအညီနေတယ်နီးစစ်ပညာတွေရှင်းပြနေတယ် ซูเชซายะนุโกดลุมุเยนีไทมุสนิดิရှင်းပြိုင်နေတယ်အဲဒီရှင်းပြိုင်မှုကနေပြီးတော့နောက်မျိုးဆက်မျိုးဆက်တွေကငโกအရင်အရင်မျိုးဆက်တွေရဲ့အတွဲတော်များကိုလက်မခံတာတဘာဝတေဟာဒရာဂူအရှိတရားကိုလက်ခံပြီးတဟာဇာတာဖြစ်အောင်လူကြီးများကနေပေးရမှာအေးကျွန်ပိုင်စင်းကြီးများတိလူကြီးများလေဦးကလေးငယ်များတောင်းဆိုနေတာကိုလူကြီးများကအတင်းကြไล่လိုက်ပယ်စုနေတာ အရင်ငငအကုန်အများဆိုတဲ့လူတွေကလူကြီးများလीကလေးတွေမှာပြည့်မရှိဘူးတို့မြင်တာတို့ပြောတာတို့ပြည့်ချင်တာတို့လုံနေတာအဲ့တော့တို့ကိုမတရားလုပ်တဲ့အတွေ့တို့တိထားတဲ့အသည့်နဲ့တို့ဘွားနဲ့တို့ကြုံခဲ့ရတဲ့ပတ်ဝန်းကျင်အတိုင်းဘဝနဲ့တို့ဒီပြန်လဲခုခံတာတကူးမှမမှားဘူးငါဖားနဲ့မဆင်းနဲ့အခုဆိုပဲကြိကလေးငများနေလို့မရထိုင်လို့မရအောင်အိအရှင်တွေကိုဖိအားပေးနေတယ်ဖျောက်ချင်တာ ਆ ပါလေ အ ையா ရကိုအားလုံးတွုံးပုန်နေတာဘယ်သူတွုံးပုန်နေလဲကျွန်တော်ကလည်းပြောသလိုစတင်းပါဝါကြီးကိုတွုံးပုန်နေတာအဲ့ဒီပါဝါကြီးနဲ့အဲ့ဒီကိနာတို့ကစင်ပါဝါရိနေငွေအင်အားကြီးနဲ့ကျွန်တော်တို့ကဒီတော်လှန်ရေးကြီးကိုမောင်းနေတော့မှာမောင်းနေနေပြီမောင်းနေအောင်မှာအောင်မြင်တဲ့ဒီမောင်းနေကြမှာဒီနေရာမှာယူဆချက်အမျိုးမျိုးရှိပေမဲ့ မင်္ဂလာ네ယူဆချက်တခုကတော့မတရားလုတာတွေမှန်တယ်မြတ်တရားလုလာလီလုလာလီမတရားလုလာများလာလီများလာလီကျွန်တော်တို့အောင်ပွဲ ਦੀ ní လာလီပဲဒါကျွန်တော်ရဲ့ theory တွေပဲလှိုင်းဝင်းရဲ့ theory အစအရမတရားလုတာတွေများလာလီဖီးနှိတ်တာလီများလာလီကျွန်တော်တို့အောင်ပွဲ ní လာလီပဲ သူတို့ဘလို့လုံနိုင်မလဲသူတို့မြများလှုပ်လေသူတို့မြများရှုံးလीပဲကျွန်တော်တို့မြများနိုင်လीပဲဘာဖြစ်လို့လဲကမ္ဘာကြီးကဂလိုဘယ်လိုက်ဇေးရှင်းမတရားမှုဒီကအတ္တိမအဆုံအဆုံဖြစ်လာပြီဆိုရင်တို့တို့အောင်ဝင်းနိုင်လာပြီပဲဘာဖြစ်လို့လဲကျွန်ပိုင်ရှင်များရဲ့စိတ်သက်စဘိုင်းဆိုင်ရာအရာ သူတို့ရင်အောင်မခုန်တဲ့ကိစ္စကိုလှည့်တော့ကြည်မမှာမဟုတ်ဘူးမတို့ကြိုက်တော့အော်တတိယမိလာအရင်တော့ကတို့ရေးတို့ရေးအော်တယ်နှစ်ရောက်တော့ရောက်ဖမ်းထဲလိုက်နေတို့ရေးတို့ရေးထဲအော်တယ်သုံးလောက်ရောက်ထပ်ဖမ်းလိုက်တယ်အဲ့ဒါမှမဟုတ်ဘူးလပိတ်ဆိုင်မှာထိုင်ပြီးထိုင်အားပြီးတော့ဟိုလူမကောင်းဒီလူမကောင်းပြောတယ်အနာဝထောက်လိုက်ရက်ကုတ်ဝင်ထဲလဲနေသူတို့ရင်အောင်မကောင်ဘူးဟုတ်သူတို့ရင်ခုံလာပြီဟိုဟိုပြင်တယ်ဟိုပြေးလိုက်ဒီပြင်တယ်ဟိုပြေးလိုက်မင်းရာဆိုလဲသွားပြီးပြီ ဘဝလှုပ်လဲအဲ့လိုမျိုးလှုပ်တာများလာလေများလာလေမတရားမှုတွေများလာလေများလာလေသူတို့ရဲ့လောက်ရက်တွေပြင်းထန်လာလေပြင်းထန်လာလေပြောချင်တာကအတ္တမတွေများလာတဲ့အခါမှာအတ္တမတွေရအကုသမှုတွေအချိန်တခုရောက်ပြီးဓမ္မတွေရအပေါ်တက်တော့မှာအလားအပြေးပဲသူတို့များများဖိလေ မြမြမတရားလို့လေကျွန်တော်တို့အုံပွဲကိုမြ мян နီးလीပဲအဲ့ဒါကျွန်တော်လှိုင်းဝင်းရဲ့ပိုစတစ်လှိုင်းဝင်းရဲ့သီအိုရီပဲမြ мян သတို့လို့မြ мян ကျွန်တော်တို့အောင်းမှာဒါပေမဲ့မလို့စေခြင်းဘူးမလို့စင်ဂျိုးလို့လဲသူတို့ကိုလက်လက်ချပါလို့ပြောတာမလို့စင်ဂျီလို့လဲရက်တန်းကရပါလို့ပြောတာအဲ့လိုမျိုးအုံပွဲကိုလဲမလို့ခြင်းမပူအေအေစစ်စိစွင်းနေနိမ့်နိုင်ပြီးသူတို့တွေအေအေစစ်စိနဲ့အာနာကိုလွှဲပေးပြီး เอซซีนี่နိုင်ငံသားတွေလုတ်ပြီးဖခင်တရားလုတ်ကသူတို့ကိုနေစေကျင်တာပါသူတန်းလူတန်းရဲ့အသက်တွေကိုနိုင်ငံသားတွေပြင်နေတဲ့အတွက်တို့ဆိုတော့လေအဲ့ဒါကိုနားမထောင်မယ်သူတို့များများဖိလေများများမတရားလုတ်လေကျွန်တော်တို့အောင်ဝဲမျက်မျက်နီးလေပဲမနှက်ပြသူတို့များများထခါလေလုတ်မနှက်ပြထားလေကျွန်တော်တို့နိုင်ပါဟာသူတို့ရွေးချယ်ရမှာကျွန်တော်တို့ရွေးချယ်နေတာတခုမှမရှိဘူးကျွန်တော်တို့ခလင်းငယ်များရွေးချယ်နေတာမရှိဘူး ကျွန်တော်တို့ကလင်းငယ်များအစားရတာမှရှိဘူးခင်ဗျာဒါကဘာတာနိုင်ငံလုံးကပြည်သူတွေအားထောက်ပံ့တာဟာကျွန်တော်တို့ရွေးကလင်းငယ်များနေရသက်ဆခန့်လည်းမရှိဘူးကျွန်တော်တို့ကလင်းငယ်များစီးဆီယာကားလည်းမရှိဘူးကျွန်တော်တို့ကလင်းငယ်များဝတ်ဆီယာဝတ်စားတာမှမရှိဘူးတချို့ကလင်းငယ်များဆိုဝတ်ဆီယာဘုဖဏ္ဍာတာမှမရှိတဲ့လက်ညှပ်ဖဏ္ဍာနဲ့သွားနေရတာဇကုဆိုရင်သူတို့ရဲ့မတရားမှုတွေများတဲ့ကလင်းငယ်တွေကမြို့တွေမှာနေလို့မရတော့ဒုက္ခတွေအခုရောက်နေကြပြီတို့တော်လေကျွန်တော်တို့ကလင်းငယ်များမှာရှိတာကကနကျွန်တော်ပြောတယ် steam power အဲဒီစွာအဲဒီစွာနဲ့အတူမြမသမိုင်းမှာမပေါ်ဘူးခဲ့တဲ့စွာစုပေါင်းစွာကတော့ရင်းနှီးငွေ energy လို့အဲဒီ energy တော်လိုက်အချိန်ကုန်အဲဒီအချိန်ကုန်လှိုင်းလုံးကြီးနဲ့တူသူတို့မတရားမှုတွေကိုအဲဒီလှိုင်းလုံးကြီးကဖ ्री မှာအဲ့တော့သူဘယ်ဟာပြောကြနာ ตีชาစဉ်းစားကြပါခဏတော့မပြောနဲ့နိုင်ငံရေးသမားကြီးလေတေချာစဉ်းစားပါကျွန်တော်တို့နိုင်ပြီးတဲ့ခါကျမှမဟုတ်อะပါဘူးဘယ်လိုမှဖြစ်ပါဘူးမလုပ်ပါနဲ့ဘာဖြစ်လို့လဲသူ့နောက်ွယ်မှာသူ့ရဲ့ပါတီဝင်နေတဲ့သူကူစားပြုနေတဲ့လူမျိုးစုရှိတယ်အဲလူမျိုးစုမှရှိတဲ့လူငယ်တွေကအကုန်သိတယ်ဘသူမှန်းလဲဘသူမှားလဲလွန်ငယ်တဲ့အနည်း20ကလူချင်းပြဲလို့မရတော့ဘူးလွန်ငယ်ရဆယ်နှစ်ချင်းညီလည်းမရတော့ဘူးယနေ့လူငယ်တွေအားလုံးယနေ့ဒေါ်လာကြီးတတ်တော်သားများအားလုံး အမှန်တရားဘတ်တော်သားများအားလုံးဓမ္မပြတ်တော်သားများအားလုံးနိုင်ပြီးတဲ့အချိန်မှာတော့မမောင်းလာမခေါ်နေတော့မရတော့ဘူးအချိန်ဒီပေးထားပြီးသားသူတို့ကိုပြောဖို့အတွက်လည်းမီဒီယာတွေကအင်တာဗျူးပေးထားပြီးသားသူတို့အခွင့်အရေးပေးပြီးတော့တနင်္ဂနွေလုံးကိုပြောခွင့်ပေးတဲ့အချိန်မှာသူတို့ရောသူတို့ပြောလာလာအချိန်မိပါသေးတယ်ကျွန်တော်တို့ဒီမြေသူကမှာ ဝိဇာပုံနေတာတရားမှမရှိဘူးမှန်ကန်တဲ့အမှန်တရားဘက်တော်သားများအနေနဲ့မှန်ကန်တဲ့လမ်းကြောင်းကနေမိမိဖြစ်ချင်တဲ့စံတရားကိုတူဥချင်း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 ဆိုတော့နှမ်းတဲ့စိနဲ့စီမဖြစ်ပြိမယ်။ဦးနှမ်းနေအစီတွေအရန်များတဲ့အခါကျတော့စီဟာတိုင်ကြီးကြီးတိုင်ကြီးကြီးတိုင်ကြီးကြီးနဲ့ဦးထဲနေရပါ။အားလားတိုင်းငန်းလုံးမှဖြစ်နေတယ်ဒေါ်လာကြီးအင်အားပဲ။ဘသူကမှမြောက်ပေးခြင်း၊တွဲတို့ခြင်းမျိုးသူ့အလိုလိုပုံနေတာ။အားကြပေါ်လာတယ် အမတရားကိုသိသွားလို့ကြွစင်နာကအဋ္ဌဉာဏ်နေပူပြီးတော့ဘုသူတ္တားနေပူပြီးတော့ကြွေးဝါလို့အဲအနိမသူတို့မတရားလုခံထားရပြီဆိုတာကွက်ကွက်ကွေကွေမြင်သွားလို့ဒီတိုင်းစက်သွားလို့မရတော့ဘူးဆိုတာလည်းကွက်ကွက်ကွေကွေပြီးသွားလို့ဘာဖြစ်လို့လဲခေတတိုင်းစက်တိုင်းဆနေတိုင်းမှာကသနီရတဲ့ပြည်သူတွေအ ती ဆုံးလူတိုင်းလူတိုင်းကိုကူကူမလိန်ချင်းမေးကြည့်ပါမလိန်ချင်းမေးကြည့်ပါ အဲ့တော့ကိုကူရတဲ့အဖြေကိုကိုကူယူတော့စစ်တမ်းကောက်ကြည့်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ဒီမြ мян များဖိလေမြ мян များမတရားလုပ်လေမြ мян များတို့ဘက်ကလှုပ်လေလှုပ်လေကျွန်တော်တို့အတွက်အောင်ပွဲနိုင်လာပြီဆိုတာကိုပြောကြားလိုရင်ရေလိုနိုင်ကုန်နိုင်ရမြန်အလုံးတောင်းမှာမလဲကျွန်တော်ပြောတဲ့လမ်းကြောင်းလုံးဝပြောင်းသွားတယ်ကျွန်တော်ဒီနေ့ပြောဖို့စဉ်းစားလာတာတခြားအကြောင်းရာတွေပါမင်္ဂလာပါ ကျွန်တော်တို့ဘဝစားပုံနေတာမဟုတ်ဘူးကျွန်တော်တို့ဒီမှန်ကန်သောလမ်းကြောင်းပေါ်ကနေပြီးတော့ all in one oneness အလုံးကြီးတက်ရောက်တယ်ကဘာကြီးစီလူသားအလုံးပေါ်မှာ humanity လူသားဝါရဆန်စွာ ਨੇ ကျွန်တော်တို့ဖြစ်ချင်တယ်ကျွန်တော်တို့ဘဝတွေကိုကျွန်တော်တို့တွားနေတာဖြစ်တဲ့အတွက်အအောင်စိတ်နဲ့တွားနေရင်ကျွန်တော်တို့အအောင်ကိုအအောင်အောင်မှာအအောင်ဝေးဒီမြင်နေရပြီတို့တော်လေ သူတို့ကသူတို့ကြောက်ပြမှာကျွန်တော်တို့ကြောက်မဟုတ်ဘူးသူတို့ကြောက်ပြမှာအလုံးမင်းက